ကျွန်တော်ဒီနေ့နှုတ်ကပတ်တော်မှာဘာနဲ့ပတ်သက်ပြီးတော့အဓိကပြောပြမလဲဆိုရင် end time anointing နဲ့ end time faith နောက်ဆုံးသောကာလရဲ့ဗိသိက်နဲ့နောက်ဆုံးသောကာလရဲ့ယုံကြည်ခြင်းဒီနောက်ဆုံးသောကာလနေ့ရက်မှာယုံကြည်သူတယောက်အတွက်အသင်းတော်အတွက်မရှိမဖြစ်လိုအပ်တဲ့ end time anointing နဲ့ end time faith နောက်ဆုံးသောကာလရဲ့ယုံကြည်ခြင်းနဲ့နောက်ဆုံးသောကာလရဲ့ဘိတ်သိက်ချင်းဆိုတဲ့အကြောင်းအရာကိုကျွန်တော်ဝေငှချင်ပါတယ်။ဒီရာလေးမတိုင်ခင်မှာဒါဆိုရင်တကယ်ပဲဒီနေ့ရဟာနောက်ဆုံးသောကာလရောက်နေပြီလားဆိုတာကိုကျွန်တော်အချို့သောသက်တည်အထောက်အထားလေးတွေနဲ့ကျွန်တော်အနည်းငယ်ဝေငှချင်ပါတယ်။နောက်ဆုံးသောကာလမှာဘာတွေဖြစ်ပြမလဲ။နောက်ဆုံးသောကာလမှာဒီလိုမျိုးကျွန်တော်တို့ရဲ့အခုကြုံနေရတဲ့ဒီလိုနောက်ဆုံးသောကာလမှာဒီနောက်ဆုံးသောကာလဖြစ်ကြောင်းသက်တည်ဟာဘာတွေလဲ။ယေရှုပြန်ကြွားတော့မယ်ဆိုတဲ့ကာလရဲ့တက်တည်တဲ့အဘာတွေလဲ။ကျမ်းစာမှာကြိုပြောခဲ့လားအကြိုပြောခဲ့တဲ့အရာတွေကအခုဖြစ်နေပြီလားဆိုတဲ့တက်တည်ထောက်ထားလေးကိုကျွန်တော်အချက်6ချက်နဲ့ပတ်သက်ပြီးတော့ကျွန်တော်ဝေငှသွားချင်ပါတယ်။အဲ6ချက်ပြီးတော့မှပဲဒီ end time anointing နဲ့ end time faith အကြောင်းကိုကျွန်တော်ပြောပြချင်ပါတယ်။ဒါဆိုရင်ဒီနောက်ဆုံးသောကာလရောက်နေကြောင်း6ချက်ဒီပထမအချက်ဒီနောက်ဆုံးသောကာလရောက်ရင်ဘာဖြစ်လာမလဲဆိုတော့ကမ္ဘာမှာone world government လို့ပြောတဲ့ကမ္ဘာတစ်ခုလုံးကိုဘယင်တပါးတဲ့တမရတပါးတဲ့အုပ်ချုပ်တဲ့ကာလတရက်ကြာရောက်လာလိမ့်မယ်ဒီကာလကိုရောက်ဖို့ရင်အတွက်ကောအခုကမ္ဘာကြီးဟာအဲ့ဒီကိုဥတည်နေပြီလားဆိုတော့ကမ္ဘာကြီးမှာအခုလက်ရှိကာလမှာဥတည်နေပါပြီကမ္ဘာကိုတရက်ကြာရင်နောက်ဆုံးသောကာလမှာယေရှုခရစ်တော်ပြန်မကြွလာခင်မှာခြိဆောင်ခြင်းပြီးတော့ခရစ်တော်ရဲ့ဒုတိယအချိန်မြေကြီးမှာကြွလာပြီးအုပ်ဆိုးခြင်းမတိုင်ခင်မှာကမ္ဘာမှာ one world government လို့ပြောတဲ့ကဘာကြီးတစ်ခုလုံးကိုအုပ်ဆိုးမဲ့ဘရင်တပါပေါ်လာပါလိမ့်မယ်။မင်းတပါပေါ်လာပါလိမ့်မယ်။ဘယ်နိုင်ငံဘသူလဲဆိုတာကိုကျွန်တော်တို့အခုချိန်မှာတော့ရှင်းပြတာထက်လက်ရှိကာလမှာသိစေချင်တာဟာတရက်မှာကဘာကိုအုပ်ဆိုးမဲ့ခေါင်းဆောင်တယောက်ပေါ်လာပါလိမ့်မယ်။ဒီခေါင်းဆောင်ဟာကျွန်တော်တို့ကျမ်းစာအရ Antichrist လို့ခေါ်ပါတယ်။ Antichrist လို့ပြောတဲ့အခါမှာယောဟန်ကတယောခန်းကြီးနှစ်မှာတည်း Antichrist အကြောင်းပြောခဲ့တယ်။ဒါပေမဲ့ကျွန်တော်ပြောချင်တဲ့ Antichrist ကို Spirit of Antichrist မဟုတ်ပါဘူး။Antichrist ဝိညာဉ်ကိုပြောနေခြင်းမဟုတ်ပါဘူးကျွန်တော်ပြောချင်တဲ့ Antichrist ဒီတကယ် Antichrist ခရစ်တော်ကိုစန့်ကျင်တဲ့ဒီနေ့နောက်ဆုံးသောနေ့ရက်မှာပေါ်လာမယ်ခေါင်းဆောင်တစ်ယောက်ပါဒီ Antichrist ဒီကမ္ဘာကိုသူဟာတယောက်တည်းအုပ်ချုပ်လိုက်မယ်အဲ့ဒါကိုကျွန်တော်တို့ one world government လို့ခေါ်ပါတယ်ကမ္ဘာကိုတယောက်တည်းကပဲအုပ်ဆိုးလာလိမ့်မယ်ကျမ်းစာရဲ့ကျွန်တော်ဘယ်နေရာမှာတွေ့ရလဲဆိုလို့ရှိရင်ဒန်ယေလအနာဂတ်ကျမ်းအခန်းကြီး10ပါဒန်ယေလအနာဂတ်ကျမ်းအခန်းကြီး10မှာအခန်းငယ်ဘယ်လောက်မှာလဲဆိုရင်အခန်းငယ်23ဒန်ယေလအခန်းကြီး10အခန်းငယ်23မှာဒီလိုပြောတယ်ထိုနိုင်ငံတို့၏အဆုံးစွန်သောကာလ၌လွန်ကျူးသောသူတို့၏အပြစ်ပြေဆုံးသောအခါရဲရင်သောမျက်နှာရှိ၍ပရိယေတို့ကိုနားလည်သောမင်းကြီးတစ်ပါးပေါ်လာလိမ့်မည်မင်းကြီးတစ်ပါးပေါ်လာလိမ့်မည်အဲ့ဒီမင်းကြီးကဘလို့မင်းကြီးလဲဆိုလို့ရှိရင်မျက်နှာထောင်သွားတယ်ဒီမင်းကြီးကသူ့ရဲ့မျက်နှာဟာပရိယေများတဲ့မင်းကြီးတစ်ပါးဖြစ်တယ်ဒီမင်းကြီးကအငယ်24မှာဒီလိုပြောထိုမင်းကြီးသည်ကိုယ်တကိုယ်မရှိဘဲလျက်တကိုယ်ကြီးလိမ့်မည်အထူးသဖြင့်ဖြစ်စည်း၍တိုးပွားအောင်မြင်လိမ့်မည်။စွမ်းအားကြီးသောလူစုတန်ရှင်းသောလူစုကိုပင်ဖြစ်စည်းလိမ့်မည်။အငယ်25မှာသူသည်လိမ္မာစွာပြုသည်ဖြင့်မုတာလည်းအောင်လိမ့်မည်။စိတ်ထောင်လွှားခြင်းနှင့်တကွမေတ္တာရာဖွဲ့သောအဖြစ်လူအများတို့ကိုဖြစ်စည်း၍သခင်တို့၏သခင်ကိုစန့်ကျင်ဘက်ပြုလိမ့်မည်။သို့တော်လည်းလူလက်ဖြင့်မထမ်းမခတ်ပဲကျိုးပဲ့ပြည့်စည်ခြင်းတို့ရောက်လိမ့်မည်။ One World Government လို့ပြောတဲ့ကဘာမှာတရက်ကြာရင်ကဘာကြီးတစ်ခုလုံးကိုအုပ်ဆိုးမဲ့ခေါင်းဆောင်တစ်ပါးပေါ်လာလိမ့်မည်။ဒီကာလမကြာတော့ပါဘူး။ခဏနေကျွန်တော်ကျမ်းချက်အချို့တွေကိုရှင်းလိုက်တဲ့အခါသင်ဟာဟာမကြတော့ဘူးဆိုတာသင်သဘောပေါက်ပါလိမ့်မယ်။လုံးဝမကြတော့ဘူးဆိုတာသဘောပေါက်ပါလိမ့်မယ်။အဒီမှာအဲ့ဒီသူကဘာလို့လဲဆိုတော့လိမ္မာစွာပြုတ်မယ်တဲ့အငယ်25ပါ။မုတာလည်းအောင်မြင်လိမ့်မယ်။သူဟာလိညာပြီးတော့မုတာနဲ့တကွာလိမ္မာစွာပြုတ်မယ်။အဲ့ဒါသူဘာလို့လဲဆိုတော့စိတ်ထောင်လွှားခြင်းနဲ့တကွာတကယ်တမ်းတော့သူဟာအကြံစီနဲ့သူဘာလို့လဲဆိုတော့မိတ္တဟာရဖွဲ့မယ်တဲ့။အဲ့ဒီမိတ္တဟာရကဘာလို့လဲဆိုတော့လူတွေကိုဖျက်ဆီးဖို့ပဲ။ဘာလို့လဲဆိုတော့ကမ္ဘာမှာရှိတဲ့နိုင်ငံအချို့တွေနဲ့သူဟာမိတ္တဟာရလို့ပြောတယ်peace treaty လို့ပြောတယ်သူကမဟာမိတ်ဖွဲ့လိုက်တယ်လူအများနဲ့မဟာမိတ်ဖွဲ့ပြီးတော့အားလုံးကိုငြိမ်ငုံချင်းယူပြီးတော့ပြီးကြမှာထပြီးတော့တစ္ဆာဖောက်သွားမယ်ဒီမင်းကြီးတစ်ပါးဟာကမ္ဘာမှာတရက်ပေါ်လာလိမ့်မယ် one world government လို့ခေါ်တယ်ကမ္ဘာကြီးကိုသူဟာအုပ်ဆိုးလိုက်တယ်ကျွန်တော်တို့ကျမ်းစာအရသူ့ကို antichrist လို့ခေါ်ပါတယ်တရက်မှာတင်းဟာတည်င်းနေနားထောင်နေရင်းနဲ့ကမ္ဘာကိုခြေလှယ်မဲ့အရာအကြောင်းတွေကိုပေါ့တည်င်းတွေကိုစကြတဲ့အခါမှာတင်းတဖြည်းဖြည်းနဲ့ရိမ့်ပြီလာလိမ့်မယ်အော်ကျမ်းစာကပြောတာတကယ်ပြည့်စုံပါတော့မှာလားဆိုတော့တင်းတဖြည်းဖြည်းနဲ့သိလာလိမ့်မယ်အော်ပြည့်ရခါမှာကျွန်တော်အခန်းကြီးခုနှစ်မှာအငယ်25မှာဒန်ယေလအခန်းကြီးခုအငယ်25မှာလည်းဒီလိုပြောတယ်အမြင့်ဆုံးသောဘုရားကိုစန့်ကျင်ဘက်ပြီးကြီးစွာသောစကားကိုပြောလိုက်ပြီအမြင့်ဆုံးသောဘုရား၏တန်ရှင်းသူတို့ကိုညှင်းဆဲနှိပ်စက်လိုက်ပြီ
तू आ बदू ले सो लो छिन အမြင့်ဆုံးသောဘုရားကိုသူကအဓိကစန့်ကျင်မှတ်ပြုထာဝရဘုရားကိုစန့်ကျင်မှတ်ပြုလိုက်ပြီးရင်ကထာဝရဘုရားနောက်ကိုလိုက်တဲ့ယူဒလူတွေဖြစ်တဲ့ဂျူးလူမျိုးတွေကိုလည်းသူကအဓိကစန့်ကျင်မှတ်ပြုလိုက်မယ်ဒါဒီကမ္ဘာမှာတရက်ပေါ်လာမယ်ဘုရင်တစ်ပါးပါအဲ့နောက်မှာကျွန်တော်ပို့ပြီးတော့သိစေချင်တာနံပါတ်1အချက်ဒုတိယအချက်ဒီနောက်ဆုံးသောကာလနေ့ရက်ဖြစ်ကြောင်းဘာကိုချက်ပြီးတော့သိနိုင်လဲဆိုရင်ဒီဘုရင်ဟာပေါ်လာရင်သူဘာလုပ်မလဲဆိုတော့ဗျာဒိအခန်းကြီး6အရာသူဘာလုပ်မလဲဆိုလို့ရှိရင်သူဟာမျက်နှာကိုစီးသောသူတွေရဲ့ဘာကိုကင်လာလဲဆိုတော့ချိန်ခွင်ကိုကင်လာတယ်ကဘာကိုဒီ one world government လို့ပြောတဲ့ကဘာကြီးကိုချဲ့လဲအုပ်ဆုံးမဲ့သူကဘာလို့လဲဆိုတော့အတိကစီးပွားရေးမှလည်းသူဟာချုပ်ကန်နေတယ်။ဒါပေမဲ့တင်းကိုကျွန်တော်အယူမမားစေချင်ဘူး။အခုလည်းအချိုးတွေကဒီလိုမျိုးအနေထားတွေကိုကြည့်လိုက်တဲ့အခါမှာ तू ဖြစ်နိုင်တယ် तू ဖြစ်နိုင်တယ် तू ဖြစ်နိုင်တယ်ကြိုတင်ပြီးမမှန်းပါနဲ့ကော။ဒီအချိန်မှာမှန်းရင်ကျွန်တော်တို့လွဲချော်မှုတွေအများကြီးရှိနိုင်တယ်။ဒါပေမဲ့လည်းတရက်မှာ anti christ ကျင်းတည်ပေါက်တော့ तू ဘာလို့မလဲဆိုတော့တကယ် तू ပေါ်လာတဲ့နေ့ရက်ကြောင့် तू ကဘာလို့မလဲဆိုရင်ကဘာကိုစီးပွားရေးမှလည်း तू ဟာချဲ့လဲလာလိမ့်မယ်။စီးပွားရေးမှချဲ့လဲတဲ့အဖြစ်ဘာပြောလဲချင်းခွင်းကိုကင်လာတဲ့သူ့လက်ထက်ရောက်ရင်ကုံစင်းနှုံးတွေဟာအလွန်ပင်မြင့်မားလာပြီးတော့လူတွေဟာအစာခေါင်းပါခြင်းနဲ့ငတ်ပြတ်ခြင်းကိုကြုံရလိမ့်မယ်။အဲ့ကာလမှာဈေးဝယ်တဲ့အခါမှာ तू ကဘာလက်နက်ကိုသုံးမလဲဆိုတော့666လို့ပြောတဲ့ဗျာဒိတ်ခန်းကြီး73အငွေ16လောက်မှာပါတယ်14 15 16လောက်ဝင်းကျင်မှာပါတဲ့666လို့ပြောတဲ့သူ့ရဲ့တစိုက်ကို तू ကဘာလုပ်မလဲဆိုတော့လူတွေရဲ့ခန္ဓာကိုယ်အထဲမှာထည့်ထားဒီခန္ဓာကိုယ်တွေကိုထည့်ထားမှသာလေဘာလုပ်လို့ရမလဲဆိုတော့ဈေးဝယ်ခွင့်ရနိုင်တယ်ဈေးဝယ်ခွင့်ရနိုင်မယ်ရောင်းဝယ်ဖောက်ကားမှုတွေအားလုံးကဒီခန္ဓာကိုယ်ရဲ့အထဲမှာထည့်ထားတဲ့ဒီဒစိမ့်တာမရှိဘူးဆိုရင်ဈေးဝယ်လို့မရတာတွေဖြစ်လာလိမ့်မယ်ဒါသည်လွန်ခဲ့တဲ့နှစ်ပေါင်း2000ကတည်းကလွန်ခဲ့တဲ့နှစ်ပေါင်း2000ကတည်းကနေပြီးတော့တမန်တော်ကြီးယောဟန်ဟာဟောလွန်နေပြီးတော့နှစ်ပေါင်းများစွာတည်းကဒီအကြောင်းနဲ့ပတ်သက်ပြီးသူဟာဖျားသခင်ဖွင့်ပြလို့သူပြောခဲ့တာပါဒါပေမဲ့အခုနေ့ရက်မှာဒါဟာပြည့်စုံလာပြီလားဆိုတော့ပြည့်စုံတဲ့လောက်နှီးပါစပြီးရှိလာပါပြီအဲ့မဲ့ anti christ တော့ဘာလို့လဲဆိုတော့ပေါ်လာသေးပါဘူး။အဲ့မဲ့ anti christ နေရမှာဖြစ်မဲ့နီးပညာတွေဟာကမ္ဘာမှာအရန်ထွန်းကားသွားပါပြီ။ကျမ်းစာကလွန်ခဲ့တဲ့နှစ်2000လောက်ကပြောခဲ့တဲ့နီးပညာတွေဟာကမ္ဘာမှာအရန်ပဲထွန်းကားသွားပါပြီ။အခုလက်ရှိအချိန်ဒီမှာဆိုရင်ကျွန်တော်ကမ္ဘာမှာကာကွယ်ဆေးထုတ်ရင်အဲ့ကာကွယ်ဆေးထဲမှာဘာပါလဲခန္ဓာကိုယ်အထဲကိုထည့်မဲ့ implant microchip လို့ခေါ်တယ်။ခန္ဓာကိုယ်ရဲ့အသားထဲမှာထည့်ထားမဲ့ဘာလို့ခေါ်လဲဆိုလို့ရှိရင် microchip အပြားလေးတွေရှိတယ်။တင်းတင်းလေးတွေမမြင်ရနိုင်ဘူး။ဒါဒီဘာလို့ပို့လဲဆိုတော့လူရဲ့ခန္ဓာကိုယ်လေးကိုထည့်ခြင်းအဖြစ်ကဘာကြီးကဘာလို့နေကြလဲဆိုလို့ရှိရင် ID 2020လို့ပြောတယ်2020နောက်ပိုင်းမှာခန္ဓာကိုယ်အထဲကိုထည့်မဲ့ ID ကိုသူတို့လောက်ကြမယ်ဆိုပြီးတော့ခန္ဓာကိုယ်လေးကိုထည့်ဖို့အတွက်ကဘာကြီးကရည်ရွယ်နေကြပါတယ်အဲ့လိုပြောတဲ့အခါမှာလုံနေတဲ့စီးပွားရေးသမားတွေနဲ့လုံနေကြတဲ့နိုင်ငံတွေဟာမကောင်းဖို့လောက်တာမဟုတ်ပါဘူးကဘာကြီးဖွံ့ဖြိုးတိုးတက်လာတဲ့အများကောင်းတဲ့နီးလန်းနေနဲ့ကောင်းဖို့သူတို့လောက်ကြတာပါသူတို့ ID ကိုကပြားနေနဲ့မသုံးတော့လူအထဲကိုထည့်ကြပါနောက်ဆိုရင် passport တွေမလိုတော့လေရင်စီးရင် passport တွေမလိုတော့ခန္ဓာကိုယ်အထဲမှာအဲ့ဒီ microchip ကိုထည့်ထားလိုက်ရုံပဲလူကို scan ဖတ်လိုက်ရုံပဲပတ်စံရှင်းတဲ့အခါမှာနောက်ဆိုရင် cash တွေသုံးစရာမလိုတော့ဘူး bank card တွေပင်လည်းမလိုတော့ဘဲနဲ့လူရဲ့ခန္ဓာကိုယ်အထဲမှာဒီ microchip ကိုထည့်ထားရုံပဲဒီအရာတွေဟာကဘာကြီးကလည်းဒီနေ့အဲ့ဒီကိုသွားဖို့အတွက်ဥတည်နေပါတယ်အခုဆိုတဲ့တည်င်းနေအမျိုးမျိုးထွက်တယ်ကောက်ဒီခန္ဓာကိုယ်မှာယောဂပိုးရှိမရှိကိုနောက်ဆိုရင်စစ်ဆေးလို့ရဖို့အတွက်ခန္ဓာကိုယ်တဲကိုထည့်ရမယ် microchip ကိုထည့်ခြင်းအဖြစ်စစ်ဆေးမယ်ဆိုတဲ့ဟာတွေလည်းပေါ်လာကြအခုဒီကာကွယ်ဆေးကိုထိုးခြင်းအဖြစ် microchip ကိုခန္ဓာကိုယ်တဲကိုထည့်မယ်ဆိုတဲ့အရာတွေလည်းကဘာမှအရန်ခက်စားလာတယ်ဒီအရာတွေဟာဒီခန္ဓာကိုယ်တဲကိုထည့်မယ်ဒီ implant microchip ကကျွန်တော်တို့ကျန်းစာထဲမှာဗျာဒိတ်အခန်းကြီး73မှာ anti christ lying one world government ကဘာကိုအုပ်ဆိုးမဲ့မင်းကြီးပေါ်လာရင်သူထိမ့်ချုပ်မဲ့ဤပညာတွေဖြစ်ပါတယ်ဒါပေမဲ့သူမလာခင်မှာအခုပြန်ဆင်းနေပြီဆိုတဲ့ဟာကြီးကကျွန်တော်တို့ကျမ်းစာကကြိုတင်ဖြေခဲ့ပါပြီ။ဒါကြောင့်ခရစ်တော်ပြန်ကြွမယ့်နေ့ရက်ဟာအရင်နေ့တယ်။ end time လို့ပြောတဲ့နောက်ဆုံးသောကာလလို့ပြောတဲ့ last day လို့ပြောတဲ့နေ့ရက်ကြီးဟာအရင်ကိုဒီကက်လွန်ပါတယ်။ကဘာကြီးကဒီနေရာကိုဥတီနေတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ်။ဒါတွေကကဘာမှာအခုဖြစ်ပျက်လာတဲ့အရာတွေအားလုံးကတကယ်တော့ကျမ်းစာမှာကြိုပြောခဲ့ပြီးသားပါ။ဒီကျမ်းစာဟာမမှန်ရင်ဒါတွေကိုမဖော်ပြနိုင်ပါဘူး။ဒါကြောင့်မို့တမန်ကျမ်းစာကြီးဒီအခုကဘာမှာလုံနေတဲ့ဖြစ်ရက်တွေနဲ့ပတ်သက်ပြီးတော့ကြိုပြောခဲ့ပါတယ်။နောက်တစ်ခုကတော့ကဘာမှာအခုဖြစ်နေတဲ့အရာနဲ့ပတ်သက်ပြီးတော့ထပ်ပြီးကြိုပြောခဲ့တာတော့ဗျာဒိတ်အခန်းကြီး73မှာပဲဘာလို့မလဲဆိုတော့ anti christ ရဲ့အယုတ်ကဘာလို့မလဲဆိုတော့စကားပြောနိုင်မယ်လို့ပြောတယ်လွန်ခဲ့တဲ့နှစ်ပေါင်း2000ကယောဟန်ပြောတော့ကဒါတော့ဘယ်သူမှလက်ခံနိုင်မှာမဟုတ်ဒါပေမဲ့ဒီနေ့ရက်ကာလမှာ AI လို့ပြောတဲ့ artificial intelligence လို့ပြောတဲ့အယုတ်တွေကနေပြီးစကားပြောတဲ့ဟာတွေအများကြီးတီထွင်လိုက်ကျွန်တော်တို့သုံးနေတဲ့ iPhone တွေကျွန်တော်သုံးနေတဲ့ Samsung တွေပင်လည်းဘာလို့လို့ရလဲဒီ Siri တွေပင်လည်းဘာလို့လို့ရလဲဒီနေရာကလူတွေဟာလူရဲ့ဖြစ်စေခြင်းနဲ့လူတွေမေးတဲ့မေးခွန်းတွေသူတို့ပြန်ဖြေနိုင်တယ်ဒီနေ့အယုတ်တွေဟာပြန်စကားပြောလာပြီဒါဟာ anti christ ပေါ်ထွန်းတဲ့နေရာမှာဖြစ်မဲ့လက္ခဏာတွေပါ
သူပေါ်ထွန်းတဲ့နေ့ရက်ကျမှ last minute ကောက်ပေါ်လာလို့မရဘူး last minute ကောက်တီထွင်လို့မရဘူးဒီနေ့ပေါ်လာသည်အရာအောင်လို့ဒီအဲ့ဒီနေရာနဲ့အဲ့ဒီနေ့ရက်ကိုဥတီနေတယ်ဆိုတာကိုကျန်းစာအဖြစ်ကျွန်တော်တို့သိရပါတယ်ဒါကြောင့်ဒီအရာဟာဓာတ်ဒီကိုကြည့်ခြင်းအဖြစ်တမကျန်းစာရဲ့နောက်ဆုံးသောကာလနေ့ရက်ဟာပြည့်စုံသလောက်ရှိလာပြီဆိုတာကျွန်တော်တို့မလွဲတော့ပါချိန်တည်နေရ ਈ ဟောနောက်တစ်ခုကျွန်တော်ပြောပြချင်ပါတယ်စတုတ္တတစ်ခုကတော့၄ခုမြောက်ကတော့อิสราเอลနိုင်ငံရဲ့ပြန်တီထောင်ခြင်းဖြစ်တယ်อิสราเอลနိုင်ငံပြန်တီထောင်ခြင်းဆိုတဲ့အခါမှာကျွန်တော် prophetic message လေးတစ်ခုကျွန်တော်ပေးချင်တယ်စာလံ102ပါစာလံ102အငယ်73ပါထတော်မူပါဇီးအုံမြို့ကိုတနာတော်မူပါထိုမြို့ကိုကယ်မတနာရသောအချိန်ချင်းချက်တော်မူသောအချိန်ရောက်ပါပြီသင်ချင်မယ် order ဟိုလွန်ခဲ့ပြီးတဲ့နေ့ရက်တွေလို့သင်ချင်မယ်ဟိုလွန်ခဲ့တဲ့ဒါဝိဒ်တို့လက်ထက်ဟိုလွန်ခဲ့တဲ့ဒီပါလေယေရှုတို့လက်ထက်ကိုပြောတာလို့သင်ချင်ရင်ချက်မှာပါမဟုတ်ပါဘူးဒီကျမ်းပိုက်မှာဒီလိုပြောတယ်ဇီးအုံမျိုးကိုကယ်မတနာရမယ့်အချိန်ရောက်ပြီတဲ့ပြီးတဲ့အခါအငယ်14မှာဒီလိုပြောတယ်ကိုတော်ဤကျွန်လို့ဒီထုံမျိုးဤကြောက်ခဲတို့ကိုပဲနှစ်သက်၍သူတို့ဤမြေမုံကိုပဲစုံမတ်ကြပါ၏တဲ့အစ္စရေလလူမျိုးတွေကဒီလိုပြောတယ်ကိုတော်လူမျိုးတွေဟာတဲ့အဲ့ဒီမြို့ဇီးအုံမျိုးဆိုတာယေရုရှလင်ကိုပြောတာဒီယေရုရှလင်အစ္စရေလနိုင်ငံယေရုရှလင်ရဲ့မြို့ရဲ့မြေမုံတွေကိုပဲကျွန်တော်တို့ဟာအလွန်တတ်မှတ်ကြပါတယ်ကျွန်တော်တို့အလွန်လိုချင်ကြပါကျွန်တော်အဲ့ဒီအရာကိုသတိရကြတယ်ဒါနဲ့အငယ်15မှာဒီလိုပြောတယ်တပါးမျိုးသားတို့သည်ထာဝရဖျားဤနာမတော်ကို၎င်းလောကီရှင်ပြည်အပေါင်းတို့သည်ဘုန်းတော်ကို၎င်းကြောက်ရွံ့ကြပါလိမ့်မည်။အငယ်16ထာဝရဖျားသည်ဇီးအုံမျိုးကိုတီထောင်၍ဘုန်းတော်နှင့်တကွာထင်ရှားတော်မူလိမ့်မည်။အငယ်16မှာဒီလိုပြောတယ်ထာဝရဖျားသည်ဇီးအုံမျိုးကိုတီထောင်၍ဘုန်းတော်နှင့်တကွာထင်ရှားတော်မူလိမ့်မည်။အဖြေရပါယေရှုပြန်ကြွလာကံဒီနောက်ဆုံးနေ့မှာဘာရှိလဲဆိုတော့ဇီးအုံမျိုးလို့ပြောတဲ့ယေရုရှလင်ဒီအစ္စရေလနိုင်ငံကိုပြန်တီထောင်ခြင်းရှိပါတယ်။ဒါဆိုရင်အချို့တွေတမိုင်းမသိတဲ့သူဆိုရင်တော့မေးခွန်းရှိမှာပါဆရာဘာလို့တီထောင်တာလဲ။ AD 80တုန်းကယေရုရှလင်နဲ့အစ္စရေလနိုင်ငံဟာကမ္ဘာမှာပျက်စီးသွားခဲ့တယ်။ AD 80မှာပျက်စီးသွားပြီးအစ္စရေလလူမျိုးတွေကဒီနိုင်ငံကနေကွယ်ပြောက်သွားပြီးတော့ကမ္ဘာမှာအစ္စရေလနိုင်ငံဆိုတာမရှိတော့ဖြစ်တယ်။ဒါပေမဲ့ကျမ်းစာအချို့ပြောပရောဖက်ပြပြီးသားယေရှုပြန်ကြွမယ့်နေ့ရက်ကျရင်အစ္စရေလနိုင်ငံဟာอิสราเอลလူမျိုးတွေလက်ထဲကိုပြန်ရောက်မယ်။ယေရုရှလင်ဒီอิสราเอลလူမျိုးတွေရဲ့လက်ထဲကိုပြန်ရောက်မယ်။ဇီးအုံတောင်ဆိုရဲဇီးအုံမြို့ကိုဘုရားကပြန်တီထောင်မယ်။ယေရှုပြန်ကြွလာမယ်နေ့ရက်ရောက်မယ်။ဒါနဲ့အခန်းငယ်18မှာကိုးကွယ်ရမဲ့တော်သူတို့ဤဆူတောင်းခြင်းအကြောင်းကိုမထီမဲ့မြင်မပြုကိုးကွယ်ရမဲ့တော်သူဆိုတာဘာလို့လဲ။อิสราเอลလူမျိုးတွေဖြစ်တယ်။သူတို့ရဲ့ဗိမာန်တော်မရှိဘူး။သူတို့ရဲ့မြို့မရှိဘူး။သူတို့ရဲ့နိုင်ငံမရှိဘူး။သူတို့ကနေရရရကိုကွဲပြားပြန့်လွင့်သွားတယ်။သူတို့ရဲ့ဆိုဗီယက်ယူနီယံကိုကွဲပြားပြန့်လွင့်သွားတယ်။ဟစ်တလာရဲ့လက်ထဲမှာသူတို့ဟာဒုက္ခရောက်ခဲ့ရတယ်6တန်း6 million ဂျူးတွေဟာဘာလို့ရလဲဟစ်တလာနာဇီဟစ်တလာရဲ့ဒုတိယကမ္ဘာစစ်မှာသူတို့ဟာ gas dumpway ထဲတဲ့အခန်းထဲမှာအသက်ခံရတယ်သူတို့မှာနိုင်ငံမရှိဘူးနေစရာနေရာမရှိဘူးဒါပေမဲ့ကျမ်းစာပြောပြီးသားခရစ်တော်ပြန်ကြွမယ့်နေ့ရက်ရောက်ရင်အစ္စရေးတွေဟာသူတို့နိုင်ငံကိုသူပြန်ရကြတယ်ဒါနဲ့အခန်းငယ်18မှာဒီလိုပြောတယ်ထိုအကြောင်းအရာကိုနောင်ဖြစ်လက်တန်သောလူမျိုးတို့အဖို့ရေးမရမည်ပြုတ်ပြင်းတော်မူလက်တန်တော်သူတို့သည်ထာဝရဘုရားကိုချီးမွမ်းကြလိမ့်မည်ဒီလိုရေးထားတဲ့ထိုအမှုအရာတို့သည်နောင်ဖြစ်လက်တန်တော်လူမျိုးကိုအဖို့ရေးမရဒီ prophecy သည်ဒီ prophet ပြုတ်ချက်သည်ဒီကြိုတင်ဟောကိန်းထုတ်ထားတဲ့ prophecy သည်နောင်ဖြစ်လက်တန်တော်လူအမျိုးဖို့ရေးထားတယ်ဒါဆိုဘေးအမျိုးလဲနောင်ဖြစ်လက်တန်တော်အစ္စရေးနိုင်ငံဟာအစ္စရေးလူမျိုးတွေရဲ့လက်ထဲကိုပြန်ရောက်ခြင်းယေရှုခရစ်တော်ရဲ့ပြန်ချွာလာခြင်းဟာဘေးအမျိုးတွေကိုပြောတာလေနောင်ဖြစ်လက်တန်သောလူမျိုးဆိုတာဘယ်သူတွေကိုပြောတာလဲဟိဘရုစကားလုံးမှာဒီလိုပြောတယ်အင်္ဂလိပ်စကားလုံးမှာတော့ဒီလိုပြောတယ် generation to come လို့ပြောတယ်လာမယ့်မျိုးဆက်အတွက်လို့ပြောတယ် generation to come ဒါပေမဲ့ဟိဘရုစကားလုံးမှာဒီ come ဆိုတဲ့စကားလုံးဒီလာမယ့်မျိုးဆက်လို့ဆိုတဲ့စကားလုံးနောင်ဖြစ်လက်တန်သောဆိုတဲ့ဟိဘရုစကားလုံးမှာ come ဆိုတဲ့စကားလုံးမှာဒီလိုရေးထားတယ် acheron လို့ရေးထားတယ် acheron ဆိုတဲ့အဓိပ္ပာယ်ဒီ acheron ဆိုတဲ့အဓိပ္ပာယ်ဒီအင်္ဂလိပ်စကားလုံးအရ less လို့ခေါ်ပါတယ်နောက်ဆုံး less အဓိပ္ပာယ်တက်ရောက်ပါတယ်ဒါကြောင့်ဒီ prophecy ဒီခရစ်တော်ပြန်ကြွခြင်းနဲ့အစ္စရေလလူမျိုးတွေပြန်လာအစ္စရေလလူမျိုးတွေသူတို့နိုင်ငံလက်ထဲပြန်ရောက်ခြင်းနဲ့ခရစ်တော်ပြန်ကြွခြင်းဟာဘယ်လူမျိုးအဖို့လို့ကျမ်းစာပြောလဲဆိုတော့ less generation နောက်ဆုံး generation အတွက်လို့ပြောပါတယ်အဲဆိုသင်ကတွေးပါပါဆရာနောက်ဆုံး generation ဆိုတာဘာတူလဲဒီယေရှုပြန်ကြွလာတာကိုကြုံရမယ့် generation ဆိုတာဘေး generation လဲဘယ်မျိုးဆက်ကိုပြောတာလဲအဲ့ဒီအဖြေကိုကျွန်တော်တက်တည်ခိုင်လုံချက်နဲ့တကွာကျွန်တော်ဒီနေ့မှဆွဲပြီးတော့ရှင်းပြပေးပါမယ်တက်တည်နဲ့တကွာကျမ်းစာရဲ့တက်တည်နဲ့တကွာရှင်းပြပေးပါမယ်အ
ဲ့ဒီခါကျရင်တင်အရန်အန်အော်လေးကျွန်တော်မတဲအခန်းကြီး30ကိုအရန်လန်းစီချင်တယ်ရှင်မတဲအခန်းကြီး30မတဲ30အပိုင်းငယ်23မှာဒီလိုပြောတယ်တမျိုး၌တင်တို့ကိုညှင်းဆဲလင်တမျိုးတို့ပြေးကြလော့ဒီလိုရေးထားပြီတမျိုး၌တင်တို့ကိုညှင်းဆဲလင်တမျိုးတို့ပြေးကြလော့ငါအမှန်ဆိုဒီကဣတရီလမျိုးရွာရှိသမျှတို့ကိုတင်တို့လှဲ့လေ၍မကုန်မီလူသားတို့ကြွားလာလေကျမ်းစာဒီလိုရေးထားတယ်ဣတရီလမျိုးရွာရှိသမျှတို့ကိုတင်တို့သည်လှဲ့လေ၍မကုန်မီလူသားတို့ကြွားလာလေဒါဆိုရင်လူသားကြွားလာတာကိုပေတရုမကြုံပါဘူးလူသားဆိုရင်ခရစ်တော်ပြန်ကြွားလာတာကိုယောဟန်လည်းမကြုံခဲ့ပါဘူးယေရှုပြန်ကြွားလာတာကိုပေါလုလည်းမကြုံခဲ့ပါဘူးဒါဆိုရင်ဣတရီလဣသရေလနိုင်ငံမှာတရားဟောမယ်ဆိုတဲ့တရားဟောခြင်းဒီပေါလုကိုလည်းပြောတာမဟုတ်ဘူးပေတရုကိုလည်းပြောတာမဟုတ်ဘူးတမန်တော်ဝိတ္ထုကတရားဟောခြင်းကိုလည်းပြောတာမဟုတ်ဘူးဒီတရားဟောခြင်းဒီတမန်တော်ဝိတ္ထုကတရားဟောခြင်းဆိုရင်တမန်တော်ဝိတ္ထုမှာသူတို့ဣသရေလနိုင်ငံကိုတရားဟောတဲ့အခါမှာဘာကြောင့်ယေရှုပြန်မကြွလဲယေရှုကအဲ့တုန်းကမှတတ်သွားတာဒါဆိုရင်ဒီကျမ်းပိုက်ဒီတမန်တော်တွေလက်ထက်ကိုပြောတာမဟုတ်ဘဲနဲ့ဣသရေလနိုင်ငံကသူတို့ဘာဖြစ်မလဲညှင်းဆဲခြင်းကြောင့်လည်းပြေးရမယ်အဲ့ဒါပါလဲဆိုတော့ AD 90မှာ Israel တွေဟာသူတို့နိုင်ငံကနေပြေးရတယ်။ AD 90မှာ Israel လူမျိုးတွေဟာသူတို့နိုင်ငံကနေထွက်ပြေးရတယ်။အဲ့ဒါနဲ့ Evangelical သတင်းစကားကဘာကိုရောက်သွားတယ်။ဒါပေမဲ့ထူးဆန်းတာတစ်ခုက1948မှာလွန်ခဲ့တဲ့82နှစ်မှာ1948မေလ14ရက်နေ့မှာအခုကမေလကျွန်တော်တို့18ရက်နေ့ထဲမှာမေလ18ဆိုတော့လွန်ခဲ့တဲ့3ရက်မေလ14ဒီ Israel နိုင်ငံရဲ့ပြန်လဲမွေးဖွားခြင်း82ကြိမ်မြောက်ဖြစ်တယ်82နှစ်ပြည့်ဖြစ်တယ်လွန်ခဲ့တဲ့ဂျာတာပရိနေရလွန်ခဲ့တဲ့ဂျာတာပရိနေဒီဣသရေလနိုင်ငံဟာသူတို့ရဲ့လက်ထဲကိုဘုရားသခင်ဟာကျမ်းစာရဲ့ prophecy ပြည့်စုံခဲ့တဲ့82နှစ်ပြည့်ဖြစ်တယ်ဣသရေလရဲ့မွေးနေ့ဒါဆိုဣသရေလနိုင်ငံဟာထူးဆန်းတဲ့1948ကသူတို့ရဲ့လက်ထဲကိုပြန်ရောက်လာတယ်အခုကျမ်းစာဒီလိုပြောတဲ့ဣသရေလနိုင်ငံမှာတဲ့အင်္ဂလိပ်တရားပြန်လာဟောမယ်ဣသရေလနိုင်ငံမှာလို့အေဝင်ဂလိတရားပြန်ဟောတဲ့အချိန်မှာခရစ်တော်ပြန်ကြွမယ်ထူးဆန်းတယ်ပေါ့သင်နဲ့ကျွန်တော်အခုရင်ဆိုင်နေရတဲ့အချိန်ဟာကျမ်းစာရဲ့ဒီ prophecy ပြည့်စုံနေတဲ့အချိန်အခုဣသရေလနိုင်ငံမှာ God TV မှာ Hebrew ဘာသာစကားနဲ့တဲ့ကဘာဆရာကြီးတွေကပြောတယ် God Channel မှာ God TV မှာ Hebrew ဘာသာစကားနဲ့သူတို့နိုင်ငံမှာတရားဟောချက်လွှဲတယ်အေဝင်ဂလိတရားအခုဣသရေလနိုင်ငံမှာလူပေါင်းများစွာအင်္ဂလိပ်ဟောကြတယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာတုန်းကဣသရေလနိုင်ငံဆိုတာအင်္ဂလိပ်ဟောလို့မရဘူးတမန်တော်ခစ်ဆိုတာအင်္ဂလိပ်တရားဟောရင်သူတို့ဖမ်းတယ်ယေရှုအကြောင်းပြောရင်ဖမ်းခံရတယ်ခတ်တယ်ဒါပေမဲ့အခုဣသရေလနိုင်ငံမှာအလောက်ထိမကြက်သေးတော့ကျမ်းစာရဲ့ prophecy ပြည့်စုံခြင်းဖြစ်တယ်ဒါကြောင့်ကျွန်တော်တို့ရဲ့ဒီနေ့ရက်ကာလဟာ prophecy တွေပြည့်စုံတဲ့နေ့ရက်ဖြစ်တယ်ဘုရားပြောပြီလေဣသရေလနိုင်ငံမှာတရားဟောလိမ့်မယ်ဒါရင်းသာမကောက်ကျွန်တော်နောက်ထပ် prophecy တစ်ခုကိုကျွန်တော်ထပ်ပြီးတော့ပြောပြချင်တယ်မာသဲ24မှာရှမသဲ24မှာဒီလိုပြောတယ်ရှမသဲ24အခန်းငယ်33 34ရှမသဲ24အခန်းငယ်33 34မှာထိုဤသူထိုအကြောင်းအရာအလုံးစုံတို့ကိုမြင်ရလျှင်လူသားဒီတကားဝတိုက်အောင်အနည်းတို့ရောက်တော်မူသည်ကိုသိမှတ်ကြလို့ဒီလိုကျမ်းစာပြောတယ်နောက်ဆုံးသောကာလဟုတ်လားမဟုတ်လားယေရှုကဒီလိုပြောတယ်အခုမြင်နေတဲ့ prophecy တွေပြည့်စုံတာကိုမြင်ရင်နဲ့လူသားဒီတကားဝတိုင်အောင်နီးတယ်ဆိုတော့သိမှတ်ကြတော့တယ်။အငယ်34မှာဒီလိုပြောတယ်။ငါအမှန်ဆိုဒီကယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်။ယခုဖြစ်နေတဲ့ယခုဖြစ်တယ်ဆိုတာပါလေ။အဲ့ဒီဣသရေလနိုင်ငံမှာဖြစ်မဲ့ prophecy နဲ့ကမ္ဘာမှာဖြစ်မဲ့ prophecy ဘာလို့လဲဆိုတော့အဲ့ဒီအရှိကိုကျွန်တော်တို့ဖတ်လိုက်မယ်ဆိုရင်ကျမ်းစာရဲ့ prophecy ကိုကျွန်တော်တွေ့ရလိမ့်မယ်။ဣသရေလနိုင်ငံသူတို့လက်ထဲပြန်ရောက်တယ်ဗိမာန်တော်မှာမာသဲ24အငယ်15မှာဗိမာန်တော်မှာယွန်ရှာပွဲတော်အရာဆိုတဲ့ Antichrist ရဲ့အယုတ်ကိုစိုက်ထားတာရှိမယ်အဲ့မှာအဂျူးလူမျိုးတွေထွက်ပြေးတာရှိမယ်အဲ့ဆိုဣသရေလလူမျိုးတွေရဲ့လက်ထဲမှာသူတို့နိုင်ငံပြန်ရောက်တယ်တရက်ကြရင်သူတို့ရဲ့ဗိမာန်တော်ပြန်ရောက်လာမယ်အဲ့မှာကျမ်းစာဒီလိုပြောတယ်ငါမန်ဆိုဒီကားတဲ့ယခုဖြစ်သောလူများလို့ပြောတဲ့အခါဘယ်လူကိုပြောတာလဲယေရှုလက်ထက်ကလူကိုပြောတာလားမဟုတ်ဘူးမာသဲ24မှာပါတဲ့လူတွေကိုပြောတာမာသဲ24ကလူတွေကသူတွေလဲဒီနောက်ဆုံးသောကာလရဲ့ generation တွေအဲ့ဒီလူတွေကိုကျမ်းစာဒီလိုပြောတယ်ဣသရေလနိုင်ငံဟာသူတို့လက်ထဲပြန်ရောက်လာတဲ့ generation မျိုးဆက်တွေရဲ့လက်ထဲမှာကျမ်းစာဒီလိုပြောတယ်အဲ့ဒီမျိုးဆက်တွေရဲ့ကာလမကုန်မီမှာဖို့အကြောင်းအရာအလုံးစုံကအကုန်ဖြစ်လိမ့်မယ်။ဘာဖြစ်မှာလဲဘေးဒဏ်ကြီးကဖြစ်လိမ့်မယ်။အဲဆိုဘေးဒဏ်ကြီး9နှစ်ကဘယ်တော့ရောက်မလဲ1948မှာဣသရေလနိုင်ငံကိုပြန်လာတဲ့ generation တွေရဲ့မျိုးဆက်မကုန်မီမှာဘေးဒဏ်ကြီး9နှစ်ရောက်လိမ့်မယ်။အဲဆိုအဲ့ဒီကျမ်းစာကိုနောက်ပြန်ဖတ်သွားကြည့်အနောက်မှာကျွန်တော်အရှိမရေးထားတဲ့ဟာကိုပြန်ဖတ်သွားကြည့်
ဘာတွေရေးထားလဲဆိုဘေးဒဏ်ကြီး9နှစ်အကြောင်းရေးထားတယ်ခရစ်တော်ရဲ့ပြန်ကြွလာခြင်းအကြောင်းရေးထားဒါဆိုရင်ခရစ်တော်ရဲ့ပြန်ကြွလာခြင်းကဘယ်မှာဖြစ်မလဲဒီအစ္စရေးနိုင်ငံကိုပြန်လာတဲ့မျိုးဆက်တွေကာလမကုန်မီမှာဖြစ်မှာမျိုးဆက်တစ်ခုကိုနှစ်တရာကြာအာဗြဟံလက်ထက်မှာမျိုးဆက်တစ်ခုကိုနှစ်တရာအနေနဲ့ဘုရားသခင်ကအာဗြဟံကိုပရောဖက်ပြုတယ်မျိုးဆက်၄ခုနှစ်၄၀၀အကြမ်းအစ္စရေးလူမျိုးတွေကအဂုတုကထွက်တယ်မျိုးဆက်တစ်ခုကိုနှစ်တရာကြာတဲ့အခါမှာ1948ကနေနှစ်တရာလို့တွက်လိုက်1948ကနေနှစ်တရာ2048ဖြစ်တယ်2048အဲ့ဒါနှစ်တရာအမကျန်းစာပြောတယ်ဒီမျိုးဆက်မကုန်မီလို့ပြောတယ်အဲ့ဒါ2048အထိမဆောင်ပါဘူးဒီ prophecy တွေဒီ2048မတိုင်ခင်မှာဖြစ်နိုင်တယ်ဆိုတဲ့အလားအလာရှိတယ်လွန်လေပြီးတော့နေ့ရက်ကတော့ကျွန်တော်တို့ခံမှန်းလို့မရဘူးဒါပေမဲ့အခုကာလမှာတော့ဖြစ်မယ်မဖြစ်မယ်တော့ကျွန်တော်တို့ပြောလို့မရဘူးလူသားပြန်ကြွားမယ်နေ့ကိုဘယ်သူမှမသိဒါပေမဲ့ကျမ်းစာတော့အခုဘာတွေ့နေရလဲဆို prophecy တွေပြည့်စုံလာတာဖြစ်တဲ့အတွက်ကျွန်တော်တို့ဘာရိပ်မိလာလဲဆိုတော့ကျွန်တော်တို့က last generation ဖြစ်တယ်ဆိုတာရိပ်မိလာတယ်1948ကနေပြီးတော့2048ကြားတဲ့ generation ကနောက်ဆုံး generation ပဲဒီလူတွေမျိုးဆက်မကုန်မီမှာဒါတွေအကုန်ဖြစ်သွားမှာဒါကြောင့်ဓာတ်တွေအကုန်ဖြစ်နေတာ။အဲတင်းကိုကျွန်တော်သိစေချင်တယ်။အားပေးချင်တယ်။ညီကိုမောင်တို့မတွေဒီနေ့ရက်ကာလဟာအခြားအရာတွေအာယုံဆိုင်မဲ့အစားနောက်ဆုံးသောကာလမှာဘလို့အသက်ရှင်ရမလဲအာယုံဆိုင်ရ။ဒီမျိုးဆက်မကုန်မီမှာဖြစ်ရလိမ့်မယ်။ဟာလေလုယာတင်းဟာ less generation ဖြစ်တယ်။ဒါကြောင့်ဒီ less generation ကဘာပြောလဲ။ခုနစာလံ102အငယ်78မှာဘာပြောလဲ။ Acheron ဆိုပါလေ less generation to come လို့ပြောရဲက less generation လို့ပြောတာ။ဒီယေရှုရဲ့ပြန်ကြွလာခြင်းနဲ့ဇီးအုံတီထောင်ခြင်းဒါဆိုဇီးအုံမျိုးကိုပြန်တီထောင်တဲ့ generation ပါ generation လဲ last generation ဟောအဲ့ဒီဇီးအုံမျိုးဆိုရင် Israel နိုင်ငံလက်ထဲပြန်ရောက်လာတဲ့ Israel နိုင်ငံဟာအခု Israel လူတွေရဲ့လက်ထဲပြန်ရောက်လာပြီယေရုရှလင်ဟာအခု Israel တွေရဲ့လက်ထဲကိုပြန်ရောက်လာပြီဒီ last generation ကာလမကုန်မီဒါဆိုသူတို့တွေအဖိုးကြီးဖြစ်ပြီးမသိခင်သူတို့ရဲ့မျိုးဆက်မကုန်ခင်ခရစ်တော်ပြန်ကြွလာလိမ့်မယ်ဒါဆိုသင်တဲ့ကျွန်တော်ဟာဒီ prophecy ကိုကြည့်ခြင်းအဖြစ်ခရစ်တော်ပြန်ကြွားဖို့နီးတဲ့ကာလတွေကမျိုးဆက်ဖြစ်တယ်ဆိုတာချင်းတည် hallelujah ကျွန်တော်ယုံကြည်တယ်ရှင်းမယ်လို့ကျွန်တော်ယုံကြည်တယ်အာမင်တင်တဲ့ကျွန်တော်ဟာ last generation ဖြစ်တယ်ဒီ last generation မှာဘာဖြစ်မလဲဒီ last generation မှာဇီးအုံမျိုးဟာဒီမျိုးဒီ Israel တဲ့ရောက် Israel တဲ့ကိုဇီးအုံမျိုးပြန်ရောက်ပြီဆိုအဲ့ဒီမျိုးဆက်ကဘာမျိုးဆက်လဲနောက်ဆုံးမျိုးဆက်ကျမ်းစာဒီလိုပြောတယ်ဒီနောက်ဆုံးမျိုးဆက်မကုန်မီပါထို့အရာလုံးစုံဟာဖြစ်လိမ့်မယ်ခရစ်တော်ပြန်ကြွားခြင်းလည်းဖြစ်လိမ့်မယ် rapture လည်းဖြစ်မယ်ဘေးဒဏ်ကြီးလည်းဖြစ်မယ်အန်တီခရစ်လည်းပေါ်မယ်ခရစ်တော်ဒုတိယခြင်းပြန်ကြွလာခြင်းလည်းဖြစ်လိမ့်မယ်အဲ့ဒီမျိုးဆက်မကုန်ဘူးသင်တဲ့ကျွန်တော်ကအရင်စိတ်လို့ရှားစရာကောင်းတယ် you are last generation ဖြစ်တယ်သင်ဟာနောက်ဆုံးမျိုးဆက်ဖြစ်တယ်သင်ဟာနောက်ဆုံးမျိုးဆက်ဖြစ်တယ်အော်ဒီမှာအခုဒီလိုပြောတယ်ဖို့အရာအလုံးစုံဟာအဲ့ဒီ last generation မကုန်ဘူးပါဖြစ်လိမ့်မယ်နောက်ဆုံးမျိုးဆက်မကုန်ဘူးနောက်တစ်ခုကျွန်တော်သွားစီခြင်း ਨੇ နောက်တစ်ခုကတော့ဘာလဲဆိုရင်နံပါတ်6ခုမြောက်နံပါတ်6ခုမြောက်တော့ဗာလဲဆိုရင်ကျမ်းစာတစ်ခုကျွန်တော်ဖတ်စီခြင်းတယ်မာသဲ24အငယ်29မှာမာသဲ24အခန်းငယ်29မှာထိုကာလ၌ဆင်းရဲခြင်းနောက်ထိုကာလ၌ဆင်းရဲခြင်းနောက်ဆိုတာဒီဆင်းရဲခြင်းဒီ tribulation ဘေးဒဏ်ကြီးဖြစ်တယ်ဒီဘေးဒဏ်ကြီးကာလပြီးတာနဲ့ဘာဖြစ်မလဲအဲ့ကာလရုပ်ခနဲ့နေတည်တဲ့မိုက်လိုက်ပြီးနေဟာအမှောင်ဖြစ်သွားမယ်ဒီနေ့ကျွန်တော်တို့မြင်နေတဲ့လင်းနေတဲ့ဆိုရင်နေကြီးကမှောင်မိုက်ဖြစ်သွားမယ်ပြီးတကလာဒီအရောက်မပေးတဲ့ဒါဆိုရင်နေနဲ့လာအရောက်မပေးတဲ့ကာလဘယ်တော့လဲဒီမှာရေးထားတယ်ကျယ်တို့ဒီကောင်းကင်မှာကြာကြလိမ့်မည်တဲ့ကျယ်တွေဟာကောင်းကင်ကနေဒီမြေကြီးပေါ်ကြာလာလိမ့်မယ်ကောင်းကင်တကိုးတို့ဒီတုံလုံးကြာလိမ့်မည်ကျယ်တွေဟာကောင်းကင်ကနေဒီမြေကြီးကိုကြာလာမယ်အဲ့မှာကောင်းကင်တကိုးကတုံလုံးကြာလိမ့်မယ်အဲ့ခါမှာငွေ30မှာဒီလိုပြောတယ်ထိုအခါလူသားဤနမိတ်လက္ခဏာဒီကောင်းကင်၌ထင်ရှားလိမ့်မည်မြေကြီးပေါ်မှာလူအပေါင်းတို့ဒီငိုကျွေးမြည်တမ်းကြာလိမ့်မည်လူသားဒီကြီးစွာသောဘုံကိုအာနုဘော်ဆောင်ရက်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်လူသားဒီဆိုယေရှုခရစ်တော်ယေရှုခရစ်တော်ကပြောလေကြီးစွာသောဘုံတကိုအာနုဘော်တော်ကိုဆောင်ရက်မိုးတိမ်ကိုစီး၍ကြွလာတော်မူလိမ့်မည်ဒါဆိုယေရှုကြွလာခြင်းဒီအရာအလုံးစုံကဘယ်တော့ဖြစ်မှာလဲအဲ့ဒီ last generation မကုန်မီမှာဖြစ်မှာ last generation မကုန်မီမှာဒီ Israel နိုင်ငံကိုပြန်တီထောင်တဲ့မျိုးဆက်မကုန်မီ1948ကနောက်ပိုင်းနဲ့2048ကဂျားတွေကမျိုးဆက်မကုန်ပြီပါဟိုအရာအလုံးစုံဟာဖြစ်ကြလိမ့်မယ်ကျန်းစာကတော့ဒီလိုခတ်မှန်းကျန်းစာကတော့မခတ်မှန်းကျန်းစာအတက်အလင်းပြောတယ်ကျွန်တော်တို့ကတော့ခရစ်တော်ပြန်ကြွမယ့်နေ့ရက်ကိုကြည့်တဲ့အခါမှာဒီလိုတွေ့ရတယ်ဟာလေလုယာဘာကြောင့်ကျွန်တော်တို့ခင်မှာပိုရှင်းလာ prophecy တွေကအကုန်စုံသွားလို့ဖြစ်တယ်ဒါနဲ့ဒီမှာဒီလိုထပ်ပြောတယ်အဲ့ဒီယေရှုကြွလာခြင်းမှာဘာဖြစ်မလဲ
လာဒီအရှောင်မပေးဘူးနေရလဲမှောက်မိုက်ဖြစ်ပြီးတဲ့ခါတပြိုင်တည်းထဲမှာဘာပြောလဲကျဲတို့ဒီကောင်းကင်ကကြားလိုက်အဲ့စလုံးလေးကိုမှတ်ထားစေချင်တယ်ကျဲတို့ဒီကောင်းကင်ကကြားလိုက်ပြီအဲ့ဒါ6ခုမြောက်ကျွန်တော်ပြောချင်တယ်နံပါတ်6နောက်ဆုံးသောကာလဖြစ်ကြအောင်ဘာနဲ့တတ်မှတ်နိုင်လဲကျဲတို့ဒီကောင်းကင်မှာကြားလိုက်ပြီအဲ့ဒီကျဲရဲ့နာမည်ကျဲရဲ့နာမည်တော့မဟုတ်ဒီကျဲဆိုတဲ့ခါစတားမဟုတ်ဘူးဒီစတားဒီမူရင်းအဓိပ္ပာယ်အက်စတိုရာကိုပြောတာAstora ဆိုတဲ့ကျယ်ဒီဘာကိုပြောချင်တာလဲဆိုတော့တကယ်မူရင်းအထိပ္ပယ်ကကျွန်တော်တို့အခုကောင်းကင်မှာမြင်နေရတဲ့လက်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 နဲ့ကျယ်ဒီကိုပြောတာမဟုတ်ဘူးဒီ star ဒီကျယ်ဒီ Astora ကျယ်ဒီဂျိုတိန်ဂျိုမောင်းကိုပြောတာဖြစ်တယ်ဂျိုတိန်ဂျိုမောင်းကိုပြောတယ်ဒါကြောင့် Astora ဆိုတဲ့ကျယ်ဟာဂျိုတွေဖြစ်တယ်အဲ့ဒီကောင်းကင်ကနေဂျိုကြီးတွေကဘာဖြစ်လာမလဲဆိုတော့တဲ့ကြလာလိမ့်မယ်တဲ့ကြပြီးဘာဝင်တိုက်မယ်ဒီမြေကြီးကိုဝင်တိုက်လိမ့်မယ်အခု NASA သိပ္ပံက2004တုန်းကဘာပြောလဲ American NASA သိပ္ပံဘာပြောလဲဆိုရင်ကမ္ဘာကိုတဲ့ဂျိုတိန်ဂျိုမွားလို့ခေါ်တဲ့ Apophis Apophis ဆိုတဲ့ဂျိုကြီးအားတဲ့ကမ္ဘာကြီးကိုဝင်တိုက်လိုက်တယ်ဘယ်တော့လဲဆိုတော့2029 April 13ရက်နေ့မှာဝင်တိုက်တယ်2029 April 13မှာ2029ဒီဟာကျွန်တော်တို့ကျန်းစာပြောတာမဟုတ်ဘူး NASA ကပြောတာ Apophis ဆိုတဲ့ Apophis ဆိုတဲ့ဂျိုဟာကမ္ဘာကြီးကိုတိုက်ပြီးလိုက်တယ်ကမ္ဘာထပ်ပြောတယ်ပြီးတဲ့ခါမှာNASA သိပ္ပံထပ်ပြောသေးတယ်ဒီနောက်ပိုင်းမှာ2009လာအဲ့ဝင်းကျင်လောက်မှာ sorry 2012လောက်မှာလာမသိသူထပ်ပြောတယ်ဘာပြောလဲကဘာကိုတဲ့ဒီဂျူဟာဝင်တိုက်မှာ2029ထပ်2036ကပိုချင်းတည်တယ်ဒါဆိုနှစ်ခုရှိတယ် 2029 နဲ့ 2036 ကျွန်တော်တို့ခုနပြောတဲ့ last generation ထဲမှာပဲဖြစ်တယ်ဒါဆိုဒီမျိုးဆက်ရဲ့ last generation မျိုးဆက်ထဲမှာပဲဘာရှိနေလဲဆိုတော့ NASA ကတော့ဘာပြောနေလဲကဘာကိုအခုဝင်တိုက်မဲ့ကျဲဒီဂျိုဒီကျမ်းစာမှာပြောထားပြီးသားယေရှုပြန်ကြွားလာရင်ဖြစ်မှာအဲ့ဒါပါလေကောင်းကင်ကနေအဲ့ဂျိုတွေကြလာတယ်ဒီမြေကြီးကိုတိုက်ရတယ်အဲ့ခါဒီကဘာမြေကြီးကအများကြီးပြက်စီးပြီးတော့လူတွေအများကြီးသေကြလိမ့်မယ်ကျမ်းစာကဂျိုပြောထားပြီးသား NASA ကမကြသေးခင်ကမှပြောခဲ့တာ2004လောက်ကမှသူတို့ကဒီနေ့လှမ်းပြီးတော့မြင်ရတဲ့အတွက်အဲ့ဒီရဲ့ speed ကိုသူတို့ချိန်လိုက်တဲ့အခါမှာဒီ speed ကအမြန်နှုန်းကိုတွက်လိုက်တဲ့အခါကဘာကိုဝင်တိုက်နိုင်တဲ့နှစ်က2029နဲ့2036မှာဖြစ်တယ်အဲ့ဒါကျွန်တော်ဒီမှာပြန်ပြီးကြည့်တဲ့အခါမှာအဲ့ဒီဂျေရဲ့အကြောင်းကျွန်တော်အဲ့ဒီဂျိုရဲ့အကြောင်းကျွန်တော်ကြည့်တဲ့အခါမှာဗျာဒိတ်ကျမ်းမှာပြန်တွေ့ရတယ်အဲ့ဒါဘေးဒဏ်ကြီးကာလမှာဖြစ်မှာခရစ်တော်ပြန်မကြွားလာခင်မှာဖြစ်မဲ့ဘေးဒဏ်ကြီးကာလအဆုံးပိုင်းလောက်မှာဖြစ်မဲ့အဲ့ဒီဂျိုနာမည်ဗျာဒိတ်ခန်းကြီးရှစ်အငယ်37မှာဒီလိုပြောတယ်တတိယကောင်းကင်တမန်ဒီသဘိုးမဟုတ်တော့ကမိခွက်ကဲ့သို့ထွန်းတောက်သောဂျေကြီးဒီကောင်းကင်ကကြာ၍မြစ်သုံးစုတစုရေတွင်းသို့ရောက်လေ၏တဲ့ကောင်းကင်ကလေထွန်းတောက်တဲ့ဂျေကြီးကြာလာမယ်အငယ်37မှာဒီလိုရေးတယ်ထိုကျဲသည်ဒေါနရွတ်ဟူသောအမည်ရှိထိုကျဲသည်ဒေါနရွတ်ဟူသောအမည်ရှိဗျာဒိရှိအငယ်10ပါ17ပါထိုကျဲသည်ဒေါနရွတ်ဟူသောအမည်ရှိအင်္ဂလိပ်လို one who လို့ခေါ်တယ်ဒါပေမဲ့တရားဦး NASA မှာဘယ်လိုခေါ်လဲဆိုရင် Apophis လို့ခေါ်တယ်ရေသုံးစုတစုသည်ဒေါနရွတ်ဖြစ်၍ခါသောကြောင့်လူအများတို့သည်သိကြ၏လူတွေများစွာသိလိမ့်မယ်အဲ့ဒီကျဲကြီးကကမ္ဘာကြီးကိုတိုက်မဲ့အကြောင်းကစံစာမှာကြိုပြောပြီးတာဘယ်တော့ဖြစ်မှာလဲခရစ်တော်ပြန်ကြွားလာခဲ့အဲ့မနာစာတော့ပြောနေ2029နဲ့2036ဒါပေမဲ့ကျွန်တော်တို့ကျန်းစာရေး prophecy ကိုတွက်ကြည့်ခါနောက်ဆုံး generation ကအဲ့ဒီ generation ဖြစ်တယ်ဒါသင်တဲ့ကျွန်တော်ရဲ့ကာလဒီ last day နောက်ဆုံး generation ဖြစ်တယ်ဆိုတာလုံးဝမလွယ်ဘူးလုံးဝကျိမ့်နေတယ်ကျွန်တော်ညီကောင်မောင်နှမအားလုံးအားပေးခြင်းတယ်ဒါဆိုကျွန်တော်တို့ဟာ generation ကျွန်တော်တို့ generation ကျွန်တော်တို့မျိုးဆက်ဟာနောက်ဆုံးမျိုးဆက်ဖြစ်တယ်ကျန်းစာရေး prophecy တွေကြိုပြောထားတဲ့ဟာတွေပြည့်စုံတဲ့မျိုးဆက်ဖြစ်တဲ့အတွက်ကျွန်တော်ပေါ်ပေါ်ပြပြနေလို့မရဘူးနောက်ဆုံးသောကာလမှာဘလို့အသက်ရှင်ရမလဲလို့ကျမ်းစာကသင်တဲ့အတိုင်းကျွန်တော်အသက်ရှင်မှုလို့လေဒီနောက်ဆုံးသောနေ့ရက်မှာဘလို့ယုံကြည်ခြင်းနဲ့အသက်ရှင်ရမလဲဒီနောက်ဆုံးသောနေ့ရက်မှာဘလို့ဘိတ်သိမ့်ခြင်းနဲ့အသက်ရှင်ရမလဲခရစ်တော်ပြန်ကြွလာခြင်းဒီမှာဘလို့ဘိတ်သိမ့်နဲ့ဘလို့ယုံကြည်မှုနဲ့အသက်ရှင်ရမလဲဆိုတဲ့အရာကိုနားလည်ဖို့လိုအပ်ပါတယ်သင်မနေ့ကနေ့ရက်ဒီလိုပဲသင်ပြန်စဉ်းစားနေလို့မရဘူး2018 19ကာလကနေ့ရက်ဒီကိုပြန်တတိယနေလို့မရဘူးကျွန်တော်တို့နေ့ရက်ကြီးကနောက်ဆုံးမျိုးဆက်ဖြစ်နေတယ်ကျမ်းစာရေးပြောတဲ့ prophecy တွေတော်တော်များများစုံလင်တဲ့ကာလကြီးဖြစ်နေတယ်ကျွန်တော်ကျမ်းစာတစ်ပိုင်းလောက်ထပ်ပြီးတော့ဖတ်ချင်တယ်ဟေရှာယအခန်းကြီး73အငယ်9နဲ့10မှာဟေရှာယ73အငယ်9 10မှာဒီလိုပြောတယ်ထိုးပြီးကိုဖြတ်စည်း၍အပြစ်ကြီးသောပြည်သူပြည်သားတို့ကိုတုတ်တင်ပယ်ရှင်ခြင်းကထာဝရဖျားကြီးကျမ်းကျုပ်သောနေ့ရက်သည်ပြင်းထန်သောအမျက်ဒေါသထွက်လျက်လာလိမ့်မည်တဲ့ဖျားသခင်ရဲ့အပြင်းထန်တဲ့အမျက်ဒေါသဖျားအဘေးတိုင်းကြီး9နှစ်ကိုပြောတာအဲ့ဒါဘာပြောလဲအငယ်10မှာမိုးကောင်းကင်ကျဲနက်ခတ်တို့သည်အလင်းမပေးတဲ့နေဒီလည်းမထွက်တဲ့လာနေဒီလည်းမထွက်တော့အခါမိုက်ရလာဒီလည်းမထွန်းလင်းမဲနေလိမ့်မည်လာဟာလည်း
မထွန်းနိုင်မဲ့နေမယ်ဒါအဲ့ဒါဘေးတော့ဖြစ်မှာလေဘေးတန်ကြီးထာဝရဘုရားရဲ့ကြမ်းကြုတ်တော်နေရအခန်းငယ်73မှာဒီလိုပြောတယ်ဒို့ဖြစ်၍ကောင်းငင်ဘုရားရှင်ထာဝရဘုရားကြီးဒေါသအမျက်တော်ပြင်းစွာထွက်တော်နေရ၌ဘေးတန်ကြီးထဲမှာဘာဖြစ်မလဲမိုးကောင်းငင်ကိုငါလှုပ်ရှားပြီမြေကြီးဒီလည်းမိမိနေရာမှာရွေ့ရလိမ့်မယ်ကောင်းငင်ကနေကြဲရကြမယ်ဂျိုးရကြမယ်ပြီးခါမြေကြီးရတဲ့သူ့ရဲ့နေရာနဲ့ရွေ့သွားမယ်ဒီကဘာမြေကြီးရဲ့သွားနေတဲ့နေရာတွေကနေပြီးဘာဖြစ်သွားမလဲဆိုတော့တခြားနေရာရောက်သွားလိမ့်မယ်အဲ့လောက်ကြီးဖြစ်မှာဒါပေမဲ့ကျမ်းစာကြူပြောပြီးသားအဲ့ဒါခရစ်တော်ပြန်ကြွားမယ်ဘယ်တော့ဖြစ်မှာလဲသင်ထင်တာနောက်နှစ်ပေါင်း100လားနောက်နှစ်ပေါင်း200လားသင်ကအဲ့လိုထင်တာဒါပေမဲ့သင်ကိုကျွန်တော်သိစေချင်တာဒီ prophecy တွေပြောတဲ့ generation ကသင် generation ကိုပြောနေတာဒီကျမ်းစာကြီးပြောတဲ့နောက်ဆုံး chapter နောက်ဆုံးဇလံတွေဟာတဲ့အပိုင်းဖြစ်တယ်။သင်ကနောက်ဆုံးဇလံနဲ့ရသူဖြစ်တယ်။ဟာဆိုနောက်ဆုံးဇလံနဲ့ရအသင်းတော်တွေယုံကြည်သူတွေဘယ်လိုယုံကြည်ခြင်းနဲ့ကျွန်တော်တို့အသက်ရှင်ကြမလဲ။ဘယ်လိုဗိတ်သိမ့်ခြင်းနဲ့ကျွန်တော်တို့အသက်ရှင်ကြမလဲ။ကျွန်တော်အဲ့ဒီအကြောင်းလေးကိုခုချိန်မှာပြောပြချင်ပါတယ်။နောက်ပိုင်းရှိမယ်ကျွန်တော်ဒီနေ့ပြောမှာ။နောက်ဆုံးသောကာလရဲ့ယုံကြည်ခြင်းနဲ့နောက်ဆုံးသောကာလရဲ့ဗိတ်သိမ့်ခြင်းနောက်ဆုံးသောကာလယုံကြည်ခြင်းမှာတည့်ရဲ့ယုံကြည်ခြင်းသည်ဘုရားသခင်ရဲ့တပါးလေးမှာပဲအာယုံဆိုင်ဖို့လိုပါတယ်။အာယုံဆိုင်ဖို့လိုကျွန်တော်အစ္စရေလလူမျိုးတွေရဲ့အဖြစ်အပျက်လေးကိုကျွန်တော်ဒီနေရာမှာအချက်ခုနှစ်ချက်နဲ့ပတ်သက်ပြီးတော့လိုရင်းတူရှင်းနဲ့ခဏဖော်ပြသွားခြင်းခုနှစ်ချက်ရှိတယ်။ဒီ lifestyle မျိုးသင်ဖို့ကမရှိဖို့အတွက်တတိထားဖို့အတွက်ဒီနောက်ဆုံးသောကာလမှာလိုအပ်တယ်။နောက်ဆုံးသောကာလမှာလိုအပ်တယ်။ဒီနေ့ရဲ့ကာလအပြားလေးအခန်းကြီး3အငယ်10အရဤနေ့ရဲ့ကာလဘုရားသခင်ကဒီကဘာမြေကြီးကိုစစ်ဆေးတဲ့ကာလဖြစ်တယ်။ဒီကဘာမြေကြီးဟာဒီနေ့ဘေးဒန်ကြီးရဲ့အစအဦးလို့ပြောတယ်ဘေးဒန်ကြီးခုနှစ်နှစ်မတိုင်ခင်မှာဖြစ်တဲ့ဆင်းရဲခြင်းရဲ့အစအဦးလို့ပြောတဲ့မာသဲ24အငယ်6ခွန်ကပြောတဲ့အရာကက်ယောဂါတွေဖြစ်နေတဲ့ကဘာကြီးမှာအခုဒီနေ့ဒီကက်ယောဂါကြောင့်စီးပွားရေးပိုင်းဆိုင်ရာတွေမှာထိခိုက်မှုတွေရှိတယ်။ဒီလိုကြုံနေတဲ့အချိန်မှာသင်တို့ရဲ့ယုံကြည်ခြင်းဟာဘလို့ယုံကြည်ခြင်းနဲ့အသက်ရှင်ရမလဲဆိုတာကိုဒီနေ့ဒီတော်လေရအကျမ်းမှာဖြစ်ခဲ့တဲ့อิสราเอลမျိုးတွေရဲ့အကြောင်းနဲ့ပတ်သက်ပြီးဥပမာပေး၍ကျွန်တော်အနည်းငယ်ဒီခုနှစ်ချက်ကိုခဏပြောချင်တယ်။အဲ့ဒါကဘာလဲဆိုရင်ဟိတောလေယာ7အငယ်7ပါ။လူများတို့ဒီအလိုမရှိသောမြေတန်းကြီးကိုပြုကြသည်ဖြင့်ထာဝရဘုရားသည်သူတို့၏စကားကိုကြား၍အမျက်ထွက်တော်မူ၏။သူတို့ဘာလို့လဲအလိုတော်မရှိတဲ့မြေတန်းချင်းကိုပြုတယ်။နံပါတ်1အလိုတော်မရှိတဲ့မြေကြီးတွားမြေတန်းနဲ့အသက်တာ။နံပါတ်2အခန်းငယ်4ကိုကျွန်တော်ဖတ်စီချင်တယ်။တောလေယာ7အငယ်4မှာဣဒရီလာမျိုးသားတို့နှင့်ယောနောလျက်ပါသောတပါးမျိုးသားတို့တောင်းတတပါးမျိုးသားတို့သည်တောင်းတသောစိတ်ဆွဲလမ်းကြ၏ဣဒရီလာအမျိုးသားတို့သည်လည်းတပံငိုကြွေးလျက်ငါတို့စားစရာဖို့အမဲသားကိုအဘယ်သူပေးလိမ့်မည်သည်အဲဂုတုပြည်၌အလိုအလျောက်စားသောငါသားတခွားသည်ဖယဲသည်ချက်တုံဤချက်တုံဖြူအရာအမျိုးမျိုးတို့ကိုအောက်မေ၏တဲ့သူတို့ဘာလို့တတိယလဲဖယားတခင်ကအီဂျစ်ကနေကယ်ထုတ်ခဲ့တောထဲမှာသူတို့စားတဲ့မန်နာမဟုတ်ဘူးသူတို့စားတာရိုးလာအငယ်6မှာဒီလိုရေးတဲ့ယခုမှငါတို့ဒီအာရော့ပြီတဲ့ဘာဖြစ်လဲစိတ်ပြတ်တယ်မန္နမုတ်ကတပါအချားဟာငါတို့မမြင်ရဘူးမန္နမုတ်ဆိုတာကောင်းကင်ရဲ့ဆန်စပါးဖြစ်တယ်ကောင်းကင်နိုင်ငံမှာစားတဲ့မုတ်ကိုသူတို့စားတာကိုသူတို့ဘာဖြစ်ကြလဲညှိတွားကြတယ်ငါတို့အဲဂုတုတုံကစားတဲ့ငါသားတခွားသည်ဖယဲသည်ကျက်တုံနေကျက်တုံဖြူကျက်တုံညိုင်းသူတို့ဘာဖြစ်ကြလဲဒါတွေသူတို့အောက်မေ့တတိယအဲဂုတုယုတ္တိယအဲဂုတုမှာကြုံခံတော့ကစားခဲ့ရတဲ့ဘောကတတိယအဲ့တုန်းကဟင်းတွေကိုသူတို့သဘောကျအခုလက်ရှိကြုံနေတဲ့အခြေအနေကိုညှိတွားမြည်တမ်းတယ်နံပါတ်1နံပါတ်2အလိုတော်မရှိတော့ညှိတွားခြင်းနံပါတ်2ကအစားအသောက်နဲ့ပတ်သက်ပြီးညှိတွားမြည်တမ်းခြင်းနံပါတ်3တောလေယာအခန်းကြီး7အခန်းငယ်7တောလေယာ7အငယ်7မောရှေသည်ကုရှအမျိုးသားမိမနှင့်ဆုံဘတ်သည်ဖြစ်၍ထိုမိမကြောင့်မီရီယန်နှင့်အာရုန်သည်မောရှေကိုအပြစ်တင်လျက်မောရှေကိုဘသူတရားအပြစ်တင်လဲသူ့ရဲ့အကိုနဲ့အမဘာအပြစ်တင်လဲသူယူလိုက်တဲ့မိမနဲ့ပတ်သက်ပြီးတော့ကဲ့ရဲ့တဲ့အပြစ်တင်လဲမင်းဒီလိုမျိုးကုရှဆိုတာအီသီယိုးပီးယားကိုပြောဒီအီသီယိုးပီးယားအမျိုးသမီးနဲ့ဘာလို့ယူရတာလဲမင်းငါတို့ဂျူးလူမျိုးဖြစ်ပြီးတော့ဘာလို့ဒီလိုလက်ထက်ကတာလဲဖျားသခင်ဗိတ်သိမ့်တဲ့ခေါင်းဆောင်ကိုအပြစ်တင်ဝေဖန်တယ်သုံးခုမြောက်ဘုရားသခင်အလိုတော်မရှိတဲ့ညီးတွားမြည်တမ်းတဲ့စကားတွေပြောတယ်။နံပါတ်1အစားအသောက်နဲ့ပတ်သက်ပြီးညီးတွားမြည်တမ်းတဲ့စကားတွေပြောတယ်။နံပါတ်3ခေါင်းဆောင်နဲ့ပတ်သက်ပြီးအသင်းတော်ရဲ့ခေါင်းဆောင်အဖွဲ့စည်းရဲ့ဗိတ်သိမ်းထားတဲ့ခေါင်းဆောင်ဘုရားသခင်ခန့်လာတဲ့လူနဲ့ပတ်သက်ပြီးတော့အပြစ်တင်ညီးတွားမြည်တမ်းတဲ့စကားပြောတယ်။အဲ့ဒီ3ခုစလုံးမှာဘုရားခင်သူတို့ဒဏ်ခတ်တယ်။နံပါတ်4နံပါတ်4မှာတောလျာကျမ်းအခန်းကြီး73တောလျာကျမ်းအခန်းကြီး73
အခန်းငယ်ဘလောက်ကိုဖတ်စေချင်လဲဆိုလို့ရှိရင်အခန်းငယ်28ကိုဖတ်စေချင်တယ်ဒုယာတွင်ပြည်သူပြည်သားတို့သည်အားကြီးပါ၏ခိုင်ခန့်သောမြို့ကြီးနှင့်နေကြပါ၏ထုံများမကအာဏကအမျိုးသားတို့ကိုလည်းမြင်ရပါ၏တဲ့အခန်းငယ်33ကိုကျွန်တော်ဖတ်စေချင်တယ်အခန်းငယ်33တောလျာ73အငယ်33မှာကိုကြီးသောလူအမျိုးအနွယ်အာဏကအမျိုးအနွယ်ဖြစ်၍အလွန်ကြီးမားသောသူတို့ကိုလည်းမြင်ခဲ့ကြပြီသူတို့ရှိမှငါတို့သည်ကိုထင်သည့်အတိုင်းနှံကောင်ခဲ့သူဖြစ်တယ်ကိုအထင်သေးတယ်ပြီးတဲ့အခါသူတို့အထင်အတိုင်းလဲငါတို့သူတို့အထင်အတိုင်းလဲထိုသို့ဖြစ်ကြသည်ဟူ၍ကိုကကိုထင်တာဘလို့ထင်လဲသူတို့ရှိမှငါတို့နှံကောင်လောက်လေးတဲ့သူတို့တွေလဲငါတို့အဲ့လိုထင်ပါတဲ့ကိုကကိုသတ်မှတ်တာကိုပါကိုသတ်မှတ်တာမိမိတို့စူးစမ်းသောပြည်ကိုဣသရေလမျိုးတို့အဘပြောလဲမကောင်းပြောကြတယ်ဖျားသခင်ကပေးမယ်ဆိုတဲ့ဂရီတော်ကိုဘာပြောကြတယ်သူတို့ကမကောင်းပြောတာဖျားတယ်ငါတို့အပိုင်ပေးမယ်သားပြောတကယ်တော့ငါတို့အဲ့မျိုးကတတ်မလို့ခေါ်သွားတာငါတို့အဲကုတုမှာအစားလဲကောင်းကောင်းမစားအာအဲကုတုမှာအစားကောင်းကောင်းစားတယ်ဘဝကလည်းအခုကြည့်အစားကောင်းကောင်းမစားမချာခင်ငါတို့ပို့မယ်ဆိုတဲ့ဂရီတော်မြေခါနံပြီဟာလဲဟိုမှာကိုကြီးမားတဲ့ရန်သူတွေပဲငါတို့တတ်လိုက်ပါတို့ရဲ့ရှိမှာငါတို့ကနှံကောင်လောက်တွေပဲရှိတာကိုပါကိုအထင်သေးပြီးအားငယ်တဲ့စကားတွေပြောတယ်တကယ်တော့ရန်သူကအဲ့လိုမထင်ဘူးယောရှုမစအခန်းကြီးနှစ်အငယ်90မှာဘာပြောလဲရန်သူဟာလေအဲ့ဒီဣသရေလလူမျိုးတွေပင်လယ်ကြီးကိုနှစ်ချမ်းခွဲတဲ့အဖွဲတွေလာပါမို့လို့ကြောက်နေတယ်တဲ့ဟိုကလူတွေကတနိုင်ငံလုံးကြောက်နေတာငါတို့တွေကလည်းတင်တို့အကြောင်းနဲ့ငါတို့ကစိတ်ပြက်လျက်ရှိတယ်တဲ့ယာခက်ကအကုန်လုံးကိုရှင်းပြလိုက်တာအဲ့မှာရှိတဲ့တရှိုးနှစ်ယောက်ကမင်းတို့လာပါမို့လို့ငါတို့တနိုင်ငံလုံးစိတ်ပြက်နေတယ်တဲ့ကြောက်နေတယ်တဲ့ဘသူမှစစ်တိုက်ဖို့အားမရှိဘူးတဲ့အဲ့ဒါကိုအခုခါနံပြီကိုဝင်သိမ်းမဲ့အဖွဲတွေကဘာပြောလဲငါတို့ကသူတို့ရှိမှနှံကောင်လို့ပဲသူတို့တွေကလည်းငါတို့ကိုလည်းနှံကောင်လို့ပဲထင်ပါတယ်အဲ့ဒါရန်သူထင်တာမဟုတ်တင်ထင်တာဖြစ်တယ်။တင့်ရဲ့ခံယူချက်နဲ့တင့်ရဲ့အတွေးခေါ်တွေမှားယွင်းနေတယ်။တင့်ရဲ့အတွေးခေါ်တွေကိုဒီနေ့ပြောင်းဖို့လိုအပ်တယ်။ကိုကိုကိုတင်ငယ်တဲ့စကားပြောခြင်းဟာဖခင်ရဲ့နှုတ်ကပတ်တော်နဲ့မညီဘူးဖြစ်တယ်။ကိုကကိုအထင်သေးပြီးပြောတဲ့စကားတွေကနှုတ်ကပတ်တော်နဲ့လုံးဝမညီဘူး။ကိုကကိုအထင်သေးပြီးပြောတဲ့စကားတွေကဖခင်ရဲ့ဘုန်းတော်ကိုစော်ကားရတယ်အတူတူပဲ။ဖခင်သခင်ရဲ့ဗိတ်သိက်ကိုစော်ကားရတယ်အတူတူပဲ။ကိုကကိုအထင်သေးပြီးပြောတဲ့စကားတွေဒီနေ့ကစပြီးရုပ်သိမ်းရအောင်။ကိုကကိုအားငယ်တဲ့စကားတွေပြောတဲ့ဒီနေ့နှုတ်ကနေပြောထုတ်တဲ့အရာတွေဒီနေ့ရုပ်သိမ်းလိုက်ရအောင်။သင်ဟာအားနေစရာမြန်မာနိုင်ငံသားဖြစ်လို့သူများနိုင်ငံမှာအားငယ်စရာမလိုသူများနိုင်ငံရောက်နေလို့ပညာမတက်လို့အားငယ်စရာမလိုသင်ဟာအမိတကယ်ရှိတယ်ယောရှုရဲ့ကာလကဘာပြောလဲသူတို့ဘက်မှာအမိတကယ်မရှိဘူးငါတို့ဘက်မှာအမိတကယ်ရှိတယ်သူတို့ဘက်မှာခိုးလို့ရမရှိဘူးငါတို့ဘက်မှာခိုးလို့ရရှိတယ်ငါတို့ဘက်မှာအားကိုးရရှိတယ်ထာဝရဘုရားငါတို့ဘက်မှာရှိတယ်အခုကြည့်ကြည့်ညှီးတွားတဲ့စကားတွေပဲပြောတယ်နောက်ဆုံးသောကာလမှာတတိထားမယ်တကယ်လုံးနဲ့စိတ်တက်ဖြစ်တယ်။အဲ့ဒီယုံကြည်ခြင်းတွေကိုကျွန်တော်ဒီနေ့ပြင်ရအောင်။နောက်တစ်ခုကတော့ငါးခုမြောက်။ငါးခုမြောက်ကတော့ဘာမှပါလဲဆိုလို့ရှိရင်အခန်းကြီး16အငယ်1မှာလေဝိအမျိုးကောဟက်သားဣဇဟာဣသားကောရဒီတဲ့အဲ့မှာကောရကဘာလုပ်လဲ။မောရှေကိုပုံကန့်တယ်။မောရှေကိုပုံကန့်တယ်။ခေါင်းဆောင်ကိုပုံကန့်တယ်။အဲ့ခါမှာကောရကိုဘာလုပ်လိုက်ရလဲဆိုတော့မြေမြိုပြီးဖျားသခင်ကအပြတ်ရှင်းလိုက်ရတယ်။တေမင်းရဲ့နိုင်ငံဆိုရင်မရဏာတိရောက်သွားတယ်ကောရမျိုးဟာ။ဘာကြောင့်လဲဆိုတော့ခေါင်းဆောင်ကိုပုံကန်လို့ဖြစ်တယ်။နံပါတ်6ခုမြောက်ပြီးကနံပါတ်6ခုမြောက်အဲ့ဒါကတော့ဘာမှပါလဲဆိုလို့ရှိရင်တောလျာချံအခန်းကြီး16အခန်းငယ်51မှာလက်ပြန်နေတဲ့ဣသရေလမျိုးပြိတ္တအပေါင်းတို့ကသင်တို့ဒီထာရဖျားကြီးလူတို့ကိုတတ်ကြပြီဘူးဆိုလျက်မောရှေနဲ့အာယုံကိုအပြစ်တင်တယ်တဲ့။ကောရကတည်သွားလို့ဆိုပြီးသူတို့ဗာပြစ်ကြလေမောရှင်နဲ့အာယုံထပ်ပြီးအပြစ်တယ်လေအဲ့ဒီမိတန်းတဲ့အတွက်သူတို့လည်းဗာဖြစ်လဲဆိုအငယ်55မှာသာရဘုရားကလည်းဤပြိတ္တတို့ကိုရှောင်ရင်းနေကြတော့ငါဒီသူတို့ကိုချက်ချင်းဖြတ်စည်းမိဘုရားကတခါလေးဖြတ်စည်းပလိုက်တယ်နောက်ဆုံးသောကာလမှာဒီနေ့ကျွန်တော်တို့ဘဝကိုဗာလို့ရမယ်ညီးတွားမိတန်းချင်းနေနဲ့အသက်မရှင်ဖို့အရေးကြီးတယ်ညီးတွားမိတန်းချင်းနေနဲ့ကျွန်တော်အသက်ရှင်မယ်ဆိုကျွန်တော်တို့အန္တရာယ်သိမ့်ညာတယ်ဒီလူတွေဟာကျွန်တော်ဘယ်နှခုရှိလဲဆိုလို့ရှိရင်အခု6ခုရှိပါပြီ6ခုရှိသွားပြီကျွန်တော်9ခုမြောက်ကိုပြောပါမယ်9ခုမြောက်ကတော့ဘာမှပါလဲဆိုလို့ရှိရင်တောလျာချံအခန်းကြီး21တောလျာချံအခန်းကြီး21အခန်းငယ်ဘယ်တော့ကနေကျွန်တော်စဖတ်ခြင်းလဲဆိုရင်အခန်းငယ်4နဲ့5ကိုစဖတ်ခြင်းလဲတောလျာ21 4နဲ့5မှာဟောရတောင်မှာထွက်၍အေဒုံပြည်ကိုဝိုင်းထားခြင်းကအေဒုံပြည်လမ်းဖြစ်ချီသွားကြစေအသွားခတ်သောကြောင့်လူများတို့သည်စိတ်အားရောကြ၏သွားတာခက်ခဲလို့သွားတာခက်ခဲလို့တဲ့တော့လေဒီနောက်ဆုံးသောကာလမှာခက်ခဲမှုတွေနဲ့ကြုံရပါမှာ
ဟာကိုတော့ကိုတော့ဒီလောက်ဆူတောင်းရတာနဲ့ဘာလို့ဒီလိုမျိုးယောဂရတာလဲကိုတော့ဒီလောက်ဆူတောင်းရတာနဲ့ဘာလို့ဒီနေ့ဆင်းရဲခြင်းနဲ့ကြုံရလဲဒီနေ့စိတ်မပြတ်ဖို့ကအရေးကြီးဆုံးဖြစ်တယ်အဲ့မှာစိတ်အားလျော့ကြတယ်ခက်ခဲတာတွေကိုမတွေ့ရဘူးလို့မပြောတွေ့ရမှာပါနောက်ဆုံးသောကာလနေ့ရက်နီးတာနဲ့အပြအေးဝင်ကလေးတရားဟောခြင်းမင်းနေအရင်လိုတော့လွယ်ကူလာမှာမဟုတ်ဘူးပိုခက်လာမှာပါဖျားရှိခိုးရတာတွေကအရင်လိုတော့လွယ်ကူခြင်းမလွယ်ကူမှာကျွန်တော် negative တွေပြောနေတာမဟုတ်ဘူးနောက်ဆုံးသောနေ့ရက်မှာတော့စာရန်ဟာလည်းအလုပ်လုပ်မှာပဲဒါပေမဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေမပြောင်းဖို့လိုတယ်ကျွန်တော်တို့ရဲ့အတွေးခေါ်တွေမပြောင်းဖို့လိုတယ်ဒီမှာဘာဖြစ်လဲခက်ခဲတာကိုတွေ့တယ်တင့်အရင်လိုဘုရားမရှိခိုးရပါဘူးမှန်ပါတယ်ဒါပေမဲ့တင့်တဲ့ဟာနှလုံးသားအရင်ထပ်ပို့ပြီးဘုရားကိုချစ်နေဖို့လိုသေးတယ်အခန်းငယ်5မှာတင်တို့ငါတင်ဒီငါတို့ကိုဤတော၌တည်စေခြင်းကအေဂုတုပြည်မှာအဘယ်ကြောင့်ဆောင်ခဲ့တယ်နည်းလဲကြည့်ကြည့်တွားရခက်ခဲလို့လေကိုဒီမှာတတ်ချင်လို့ခေါ်လာလားတဲ့မုတ်လည်းမရှိဘူးရေလည်းမရှိဘူးဤပေါပြတဲ့စားစရာကိုလည်းငါတို့ကအလွန်ယုံရှာတယ်တဲ့စားတဲ့အစားအသောက်ကိုလည်း complain တက်ကိုတော့နော်ဒီကာလနော်စားရချီလော့ဒေါင်းတွေချထားတာခေါက်ဆွဲတွေပဲပြုတ်တော့ရကိုတော့နော်ဒီလိုကြုံနေရတယ်နော်ကိုတော့ကြည့်နော်အစာတွေရှောင်နေရတယ်ဒီလိုပေါပေါပြပြနဲ့ဖျားသခင်ကိုကျွန်တော်တို့အပြစ်တင်ကြတယ်ဒီ Israel မျိုးတွေအပြစ်တင်ကြတယ်ဘာဖြစ်လဲဖျားသခင်နဲ့မောရှေကိုစန့်ကျင်ဘက်ပြုပြီးစိုးကြဤအဲ့ကမှာပါပြည့်တယ်မွေကိုက်ပြီးတည်ကြတယ်မွေကိုက်ပြီးတည်ကြမိမွေတွေဖျားလွတ်လိုက်တယ်ဒီနောက်ဆုံးသောနေ့ရက်မှာ complain နဲ့အသက်မရှင်ဖို့တတိထားပါ complain တက်တဲ့ညီးတွားမြည်တမ်းတဲ့စကားလုံးတွေနဲ့အသက်မရှင်ပြီးဖို့တတိထားရအောင်နောက်ဆုံးသောကာလမှာကျွန်တော်အားလုံးကိုအားပေးခြင်းတယ်ဒီနေ့ရက်ကာလမှာကဘာကြီးကိုဖျားသခင်ရဲ့စမ်းတက်ခြင်းစေလွတ်လိုက်တဲ့အခါအဲ့ထဲမှာ effect တွေကတော့နည်းနည်းရှိပါပဲ effect တွေကတော့ရှိပါပဲလော့ဒေါင်းချတဲ့ကယုံကြည်သူကလော့ဒေါင်းမရှိဘူးမယုံကြည်သူပဲလော့ဒေါင်းချထားတာမဟုတ်ပါဘူးအားလုံးခံရပါတယ်ကက်ယောဂါရဲ့တကဘာလုံးကိုရောက်လာပါတယ်မကျွန်တော်အားလုံးအားပေးချင်တာဒီလိုဈားထဲမှာယုံကြည်ခြင်းဆက်ရှိဖို့လိုတယ်ဒီလိုဈားထဲမှာကျွန်တော် negative တွေမတွေးဖို့လိုတယ်ဒီလိုဈားထဲမှာကျွန်တော်တို့ဟာကဘာကြီးကအခုချိန်မှာစီးပွားရေးတွေဒုက္ခရောက်နေပြီကက်ဆိုင်လာပြီစီးပွားရေးတွေကအဆင်မပြေတော့ဘူးအရင်လိုလုပ်ငန်းတွေအဆင်မပြေတော့အရင်လိုမျိုးအလုပ်တွေလုပ်ဖို့အဆင်မပြေတော့ဘူးတင်တွေးမှာပါလုံးဝအဝင်မခံနဲ့လုံးဝအဝင်မခံနဲ့လို့ကျွန်တော်ပြောပြချင်တယ်။အဲ့ဒီလိုအဝင်ခံဖျားရဲ့ဘုံဟာတင်းတို့တွေကပြောက်သွားလိမ့်မယ်။ဖျားရဲ့အလုံးလုံးချင်းနဲ့ဒီနေရာနေခွာသွားလိမ့်မယ်။ဒီလူတွေဟာညှီးတွားလုံးနဲ့တွေ့ညှီးတွားလုံးနဲ့တွေ့အစားအသောက်နဲ့ညှီးတွားတယ်အလုပ်ကိုညှီးတွားတယ်တောထဲမှာတွားရတယ်ခရီးစဉ်ခက်ခဲလို့ညှီးတွားတယ်အဲ့ဒီညှီးတွားမြည်တမ်းညှီးတွားမြည်တမ်းနဲ့ဒီ complain နေနေပဲအသက်ရှင်လို့ဒီကာလမှာသူတို့ဘာဖြစ်ခဲ့လဲဆိုတော့ဖျားတခင်ခါနံပြည်ကြီးခေါ်သွားလို့ပြောက်အဲ့မှာပဲဖျက်ဆီးပြီးထားခဲ့ရတယ်။တင်းတို့ကျွန်တော်အားပေးခြင်းနဲ့ဒီနောက်ဆုံးသောနေ့ရက်မှာဒီနေ့ဘလို့ပဲအခြေအနေတွေကြုံကြုံညီးတွားမြည်တမ်းခြင်းတွေနဲ့ကျွန်တော်တို့အသက်မရှင်ဘူးညီးတွားမြည်တမ်းခြင်းတွေနဲ့ကျွန်တော်တို့မနေဘူးကျွန်တော်တို့ဂျေဆုတော်ချီးမွမ်းခြင်းဖခင်သခင်ရဲ့နာမတော်ကိုဂုဏ်ပြုခြင်းချီးမွမ်းခြင်းနဲ့ဖခင်ကိုပဲစက်ကိုးစားပြီးယုံကြည်ပြီးကျွန်တော်အသက်ရှင်တယ်ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်ယေရှုကဒီလိုပြောတယ်ငါကြောင့်စိတ်မပြတ်တဲ့သူတွေကမင်္ဂလာရှိတယ်စိတ်မပြတ်ဘဲနဲ့အသက်ရှင်ရအောင်လူတွေဒီနေ့ကာလမှာတင့်ကိုကဲရမှာအမျိုးမျိုးဖြစ်တင်ပါပါမကျွန်တော်ပြောပြခြင်းအဲ့ဒါဖျားသခင်ရဲ့အတာဖြစ်တယ်စင်မှုကတင့်အတာမဟုတ်ထာဝရဘုရားရဲ့အတာဖြစ်တယ်ကျွန်တော်တို့တိုက်ဖို့မဟုတ်ထာဝရဘုရားတိုက်ဖို့ဖြစ်တယ်ကျွန်တော်တို့ဘလို့ကဖျားသခင်အတွက်ငါစိတ်မပြတ်ဘူးငါကြောင့်ညင်ပန်းနှိစက်ခြင်းကိုခံရတော့သူကမင်္ဂလာရှိတယ်ကျမ်းစာပြောပြီးသားတင့်ဘလို့ပဲအကောခံရအစဲခံရညင်ပန်းနှိစက်ခံရတင့်နဲ့ကဘာဖြစ်မလို့ယုံကြည်ခြင်းမပြောက်ဘူးလို့ဒါနောက်ဆုံးသောကာလမှာရှိရမယ်ယုံကြည်ခြင်းညင်ပန်းနှိစက်မှုတော့မလာသေးဘူးရိုးရိုးလေးပဲလာသေးတယ်ဖြည်းဖြည်းလေးပဲလာသေးတယ်ကျွန်တော်တို့တစ်ခါလေးမှာကျွန်တော်တို့ယုံကြည်ခြင်းတွေပါသွားတတ်တယ်တော့ကျွန်တော်ဒီနေ့မှာ last day နောက်ဆုံးသောကာလမှာand time faint ပြောချင်တယ်နောက်ဆုံးသောကာလရဲ့ယုံကြည်ခြင်းကတော့ negative မတွေးဘူး negative တွေမစင်စားဘူး negative တွေမပြောထုတ်ဘူးသူများတွေလုပ်ငန်းအဆင်မပြေလို့ငွေရေးကြေးခိုင်တော့မှဘုရားခင်ငါ့ကိုကျွေးမယ်ဆိုတဲ့စိတ်ကိုသင်ခံယူပါဘုရားခင်ငါ့ကိုကောင်းချီးပေးမယ်လို့ပဲခံယူပါငါလုံးဝမပြောဘူးမလေးရှားနိုင်ငံမှာအလုပ်တွေရဖို့ခက်တာတွေလွယ်တာတွေအဲ့တည်င်းတွေပဲသင်နားထောင်ရင်သင်စိတ်တက်ကြလိမ့်မယ်ကျဲရီဘလို့ဖမ်းနေပြီအဲ့ဒါတွေပဲတင်နားထောင်ရင်စိတ်တက်ကြလိမ့်မယ်အဲ့ဒါတွေပဲတင်နားထောင်ရင်တင်အဲ့ဒီ negative တွေပဲသွားပြီးတရားဟောမိလိမ့်မယ် negative တွေပဲလူတွေကိုဝင်ငှမိလိမ့်မယ်ဒါတင်အဲ့ဒါမနာမထောင်ဘုရားသခင်ဟာကောင်းချီးပေးခြင်းနဲ့ဘုရားဘုရားသခင်ဟာချီးမြှောက်ခြင်းနဲ့ဘုရားနောက်ဆုံးသောကာလကြီးဘိတ်သိက်ခြင်းကမှလို့တယ်နောက်ဆုံးသောကာလကြီးယုံကြည်ခြင်းကမှလို့တယ်ငါ negative တွေမပြောဘူးငါ negative တွေမကြေညာဘူးထာဝရဘုရားသည်ငါ့ဘက်မှာရှိတယ် hallelujah complain မတတ်ပါနဲ့လို့ဒီနေ့အစာကြီးပြောပြခြင်းစားတော့ကို complain မတက်ပါနဲ့နေရတဲ့နေရာအတွက် complain မတက်ပါနဲ့သွားရတဲ့ခရီးအတွက် complain မတက်ပါနဲ့ complain သမားတွေပဲဒုက္ခရောက်တယ် complain မတက်တဲ့သူတွေဘယ်လိုပြောလဲယောရှုနဲ့ကာလန်ကထာဝရဘုရားငါတို့ EP ကိုပေးတော်မူတယ်တို့ကငါတို့ရဲ့စားစရာဖြစ်တယ် hallelujah အဲ့ဒီ
်အဲဂုတုကနေထွက်လာတဲ့ generation တွေမှာနှစ်ယောက်ပဲခါနန်ပြည်ဝင်ခွင့်ရတယ်။ဘာတူလဲယောရှုနဲ့ကာလပ်ဖြစ်တယ်။ဒီနှစ်ယောက်က complain မတက်ဂျန်တဲ့သူတွေအားလုံးကတောထဲမှာဝေးလာတဲ့သူတွေဖြစ်တယ်။သူတို့တွေကခါနန်ပြည်ဝင်ရတယ်။ဒါပေမဲ့အဲဂုတုကထွက်တဲ့နေရာမှာတော့နှစ်ယောက်ပဲယောရှုနဲ့ကာလပ်။ဒါကိုကျွန်တော်အားပေးချင်တယ်။ complain မတက်ပဲအသက်ရှင်ရအောင်။နောက်ဆုံးသောကာလမှာယုံကြည်ခြင်းနဲ့အသက်ရှင်ရအောင်။ယုံကြည်ခြင်းမရှိရင်ဘုရားသခင်ကချီးမြှောက်လို့မရဘူး။ကျမ်းစာပြောပြတယ်ယုံကြည်ခြင်းမရှိဘုရားသခင်စိတ်တော်မတွေ့နိုင်ဘုရားသခင်ကိုရှာတဲ့သူတွေဘုရားအကျိုးပေးတယ်ဆိုတော့ယုံရမယ်တင်ဘုရားကိုဒီနေ့ရှာရင်နှုတ်ကပတ်တော်လားတော်နဲ့ဆုတောင်းဘုရားကိုရှာတဲ့သူတွေကဘုရားသခင်အကျိုးပေးတယ်ဆိုတာကိုယုံရမယ်ဘာလို့စိတ်တက်ကြမလေးရှားမှာနေတဲ့သူတွေကျွန်တော်အားပေးချင်တယ်ဘာလို့စိတ်တက်ကြဘာလို့ negative တွေချိန်ညာနေမှာလဲဘာလို့ negative တွေဝင်ငှနေမှာ negative တွေဘာလို့ like ပြီးတော့တယောက်နဲ့တယောက် share နေမှာလဲဘာလို့ share နေမှာလဲဘာလို့ set လုပ်နေမှာလဲတဲ့ဒီနေဝင်မြတိုင်း message ပို့တိုင်းမှာဘာလို့ negative တွေပြောနေမှာလဲ။ဒါရောဘုရားကောင်းမြတ်တော်မူတယ်။ hallelujah နှုတ်ကပတ်တော်နားထောင်စမ်းမှာနှုတ်ကပတ်တော်နားထောင်စမ်းမှာဘုရားခင်ကောင်းကြီးပေးမယ်ဒီကာလမှာ။လူတွေနဲ့မတူတဲ့ကောင်းကြီးမင်္ဂလာဘုရားခင်ငါ့ကိုပေးမယ်လို့နောက်ဆုံးသောကာလမှာယုံကြည်ခြင်းမယိုင်သွားဖို့တော့ကျွန်တော်အားပေးခြင်းတယ်။အချို့တွေကကျမ်းစာသာဖတ်တာယုံကြည်ခြင်းကယိုင်တာမဟုတ်လဲနေပြီပြန်မထတော့ဘူး။ကျွန်တော်အဲ့ထဲမှာရှိစေချင်။နှုတ်နေ့တိုင်းကြည်ညာ။နှုတ်ကပတ်တော်နေ့တိုင်းကြည်ညာ။လူတွေဘယ်လိုပြောပြောလူတွေစကားနဲ့နားထောင်ရင်ဘယ်တော့မှသင်ပြန်ထပါမို့လူတွေကပြောပါပဲဆူတောင်းနေတဲ့သူတွေချီးယုံခံနေရပြီ no no ကျန်းစာအဲ့လိုမပြောဘူးကျန်းစာကမိတဲ့ကတော့ကဲတဲ့ဘုရားဖြစ်တယ်မိတဲ့ကတော့ကဲတဲ့ဘုရား hallelujah စာရန်ကပြောတယ်လှုပ်လိုက်စမ်းပါဒီကြောက်ကိုမုတ်ဖြစ်အောင်လှုပ်လိုက်ဒါဆိုရင်အစာမငတ်တော့ no ယေရှုမလှုပ်ဘူးလူတွေပြောတိုင်းလိုက်မလှုပ်ဘူးလူတွေရှောက်ပြောတိုင်းမလှုပ်လူတွေအစွမ်းပြစမ်းပါလူတွေတကိုးပြစမ်းပါလူတွေကျွန်တော်ပြောတယ်ဟေးအရက်ရှိအောင်လုပ်စမ်းပါပတ်စံပွားစမ်းပါဟောဝိတ်ကြအောင်လုပ်စမ်းပါအမျိုးမျိုးကျွန်တော်လူတွေပြောတိုင်းမလို့ယေရှုလည်းစာတန်ပြောတိုင်းမလို့ယေရှုမဟုတ်မလို့မဟုတ်လို့တဲ့အချိန်မှာယေရှုအေးပေါ်လို့အဲ့တဲ့အချိန်မှာယေရှုမလုပ်လဲဖျားသခင်ချင်းမှာကျေးဇူးတော်ချီးမွမ်းလိုက်တဲ့ကံမုံငါးလုံးနဲ့ငါးနှစ်ကောင်လူငါးတောင်ကိုကျွေးလိုက်ရတယ်အချိန်တိုင်းလုပ်တာအချိန်တိုင်းမလုပ်အရေးကြီးတာလူတွေပါပြောလိုက်တဲ့ဖျားကိုဆက်ယုံကြည်ပါဖျားကိုဆက်ကိုးစားပါအဲ့ချိန်မှာဘယ်သူရောက်လာလဲကောင်းကင်တမန်ယေရှုကိုအလုအကျွေးပြုစုတယ်ဟာလေလုယာသင်ဒီနေ့ဖခင်ကိုဆက်ယုံပါဖခင်သခင်ကသင်ကိုကောင်းကင်တမန်တွေလွှတ်လိုက်ပြီးအလုအကျွေးပြုစုလိုက်ပြီလူတွေများစွာဟာဒီနေ့သင်ထိတွေ့တဲ့လူတွေဟာသင်ကိုမျက်နှာသာပေးဖို့ဖြစ်လာလိမ့်မယ်ကျွန်တော်လူတွေယုံတယ်လို့မယုံပါနဲ့မောရှိလက်ထက်မှာနိုင်မြစ်ထဲမှာကလေးတွေအားလုံးတက်လို့ပြောတဲ့အခါအကုန်သိတယ်အကုန်မြုပ်သွားတယ်ရေကြီးလာလေလေမောရှိကအပေါ်မြင့်လာလေလူတွေကအောက်ကိုမြောက်သွားလေလေမောရှိကအပေါ်ရောက်သွားလေအော်လူတွေဒုက္ခရောက်တဲ့နိုင်မြစ်ကလူတွေအောက်ရောက်ပြီမသိအပေါ်ရောက်ဖို့ဖြစ်ရမယ်။နော်အေးလက်ထက်မှာရေလွှမ်းမိုးခြင်းရောက်တဲ့ကလူတွေအားလုံးကအေးရေအောက်မှာမြုပ်သွားတယ်။ရေကြီးလေလေလူတွေကဟိုးအောက်ရောက်လေ။ဒါပေမဲ့နော်အေးကြတော့အမြင့်ရောက်လေ။ရေကြီးလာလေလေအမြင့်ရောက်လေ။အကြောင်းအန်ဒီရီတွေပို့ရောက်လာလေလေပြဿနာတွေပို့ရောက်လာလေလေကျွန်တော်တို့ယုံရမှာပါလေ။လူတွေအောက်ရောက်လေလေငါတို့အပေါ်ရောက်လေလေ။ဒုက္ခတွေလူတွေပို့ရောက်နေပြီမဲ့ဖရာသခင်ကအဲ့လိုအခွင့်မပြုမှာမဟုတ်ဘူး။ငါဖရာအပေါ်ဆက်ဖို့မှာ complain မတက်ဘဲနဲ့အသက်ရှင်ရအောင်လို့အားပေးခြင်းတယ်။ and time ဖိတ်ဖြစ်ပါလေ hallelujah hallelujah နောက်တစ်ခုကတော့ယုံကြည်ခြင်းမလွဲရမယ့်အထင်ပါတိယောခန်းကြီးနှစ်အငယ်15နဲ့27တိယောခန်းကြီးနှစ်အငယ်15နဲ့27ကျမ်းစာကဒီလိုပြောပါတယ်အငယ်15မှာလောကကို၎င်းလောက၌ရှိသောအရာတို့ကို၎င်းမချစ်ကြနှင့်လောကကိုချစ်သောသူမည်သည်ကခမဲတော်ကိုချစ်ခြင်းမေတ္တာမရှိလောက၌ရှိသည်များသောအရာတို့ကိုကိုယ်ကတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းလောကီစည်းစိမ်တို့၌ဝါကြွားခြင်းတို့သည်ခမဲတော်နှင့်မဆိုင်လောက၌သာဆက်ဆိုင်ကြ၏ဒီလိုပြောရဒီလိုကျမ်းစာပြောတယ်အငယ်16မှာလောကနဲ့ရှိတဲ့အရာတွေဟုတ်တော့ကိုယ်ကအတက်မှချင်းမျက်စိတက်မှချင်းလောကီစည်းစိမ်ဟောချင်းသုံးခုလောကအရာမတက်မှဖို့ဘာမတက်မှရောက်လဲကိုယ်ကရမတက်မှရောက်မျက်စိတက်မှချင်းနဲ့လောကီစည်းစိမ်ဟောချင်းသုံးခုဘာကြောင့်ဒီအရာရှောင်ခိုင်းလဲဆိုအငယ်17မှာဒီလိုရေးထားတယ်ချစ်သားတို့ယခုကာလဒီနောက်ဆုံးသောကာလဖြစ်နောက်ဆုံးသောကာလမှာဘာရှိလို့လဲခရစ်တော်ကြီးရန်သူတွေဟုတ်တော့ Antichrist ပေါ်လာကြအောင်သင်တို့ကြားရဒီနေရာမှာပြောတဲ့ Antichrist ကကျွန်တော်တို့ပြောတဲ့ဗျာဒိတ်ကျမ်း Antichrist မဟုတ်ဒါ Spirit of Antichristဒီ spirit of antichrist ဘာလို့လဲအဲ့ကာလမှာရှိတယ်ဒါကြောင့်တော့ဘာပြောရယခုကာလနောက်ဆုံးသောကာလဖြစ်တယ်ကျွန်တော်တို့ကယောဟန်လက်ထက်ကတော့နောက်ဆုံးသောကာလအနေနဲ့တတ်မှတ်ကျွန်တော်တို့တကယ်နောက်ဆုံးသောကာလအဖွဲ့တွေကပိုသတိထားအဲ့ဒါပါလေနောက်ဆုံးသောကာလရဲ့ end time frame တွေမှာဘာရှိလဲကျွန်တော်တို့ဒီကာလမှာစာရန်ဟာသွေးဆောင်ခြင်းအမျိုးမျိုးနဲ့ယုံကြည်သူတွေကိုလဲရအောင်လုပ်မှာဖြစ်တယ်ဒါပေမဲ့သင်လည်းကျွန်တော်ရဲ့ရည်တရားမဲ့ယုံကြည်ခြင်းတွေနှုတ်ကပတ်တော်ဖြစ်တယ်သွေးဆောင်ခြင်းအမျိုးမျိုးနဲ့ကျွန်တော်တို့လဲရအောင်လုပ်မှာနောက်ဆုံးသောကာလကျွန်တော်တို့က rapture လိုက်သွားမှာဖြစ်တဲ့အတွက်ကျွန်တော်အဲ့ထဲမှာမလဲနေဘူးလို့ rapture နဲ့လိုက်သွားမှာဖြစ်တဲ့အတွက်ကျွန်တော်အဲ့ထဲမှာလဲကြနေလို့မရဘူးဗျာဒိနဲ့ငွေ27 20နဲ့မှာဒီလိုပြောတယ်တင့်ကနောင်တရမယ့်ကာလကိုပြီးတယ်ဒါပေမဲ့တင့်ကမတရားသောမိထုံကိုနောင်တမရခြင်းဘူးတဲ့ကိုကာယတတ်မှတ်ခြင်းကိုကာယတတ်မှတ်ခြင်းအသွေးအသားတတ်မှတ်တာမတရားသောမိထုံကိုနောင်တမရခြင်းဘူးဒါကြောင့်မလို့ဘာပြောလဲတင့်ကအဲ့ရလိုက်ထားမယ်ယ
ယောဂရတယ်ပြီးတဲ့ခါမှပြောလေကြီးစွာသောဆင်းရဲခြင်းတို့ကရောက်စီမယ်အဲ့ဒါဘေးတန်ကြီးမှကြံခဲ့တာကျွန်တော်တို့ကဘာလုပ်လဲငါတို့ဒီသွေးဆောင်ခြင်းနေတယ်မှာငါတို့မလဲကြအောင်လောကတတ်မှတ်ခြင်းဖြစ်တဲ့ကိုယ်ကာယတတ်မှတ်ခြင်းမျက်စိတတ်မှတ်ခြင်းအသွေးအသားနဲ့မျက်စိတတ်မှတ်တဲ့အရာတွေမှာငါတို့မကြခြင်းနောက်ဆုံးသောကာလဘာဖြစ်လို့လဲလောကီစည်းစိမ်နဲ့ကွာကြွားခြင်းပါလေစည်းစိမ်တတ်မှတ်မှုကြောင့်ငွေကြေးတတ်မှတ်မှုကြောင့်ဖျားနဲ့ဝေးတဲ့ဘဝမှာမသွားခြင်းဘူးချိုးလေဖျားကိုဒီအမှုတော်မှာခေါ်အမှုတော်မှာခေါ်မခေါ်ခေါ်ဖျားနဲ့မဝေးဘဝကျွန်တော်တို့အလုပ်ဖြစ်တယ်ဖျားဝတ်တိုင်းမွေးလျော်ခြင်းနဲ့အသင်းတော်ထဲမှာရှိခြင်းနဲ့အသင်းတော်ရဲ့မိသားစုထဲမှာမွေးလျော်ခြင်းကျွန်တော်တို့ရဲ့အလုပ်ဖြစ်တယ်နောက်ဆုံးသောကာလမှာတင်ရအသင်းတော်ရဲ့အပြင်ကိုရောက်နေတယ်ဆိုရင်တင်ရသွေးဆောင်ခြင်းတွေများစွာတွေမှာလဲကြဖို့အတွက်အခွင့်အရေးပေးလိုက်တာလည်းအတူတူအသင်းတော်ရဲ့ prayer အသင်းတော်ရဲ့ suit down ခြင်းအသင်းတော်ရဲ့ဘိတ်သိမ့်နဲ့အဲ့ဒီဘိတ်သဟာရရဲ့အထဲမှာနေတိုက်ခိုက်ဖို့တွေကအရန်ခတ်တယ်စာရရဲ့သွေးဆောင်မှုတွေကတင်တဲ့ဝင်လာဖို့အရန်ခတ်တယ်ဘာလို့ဆိုတော့တင်ကနှုတ်ကပတ်တော်အမြဲကြားတယ်အသင်းတော်ရဲ့ suit down ခြင်းနဲ့ဝိညာဉ်တိုက်ပွဲကတင်အတွက်ဖြစ်လာတယ်တင်ကကြာရှုံးဖို့အတွက်အလွန်ခက်ခဲတယ်ဒါပေမဲ့တင်နောက်ဆုံးသောနေ့မှာအသင်းတော်ရဲ့မိသားစုတွေမှာရှိရမယ်အာဗြဟံကတောတုံနဲ့ဂေါမောရာမပြတ်စည်းဖို့ suit down တယ်အဲ့ကလောတာလွတ်သွားတယ်ဘာဖြစ်လို့လဲဖြစ်စည်းတဲ့ခါမှာလေအာဗြဟံကိုဘုရားသခင်ကအောက်မိတယ်။အာဗြဟံအောက်မိတော့ဘုသူ့ကယ်လိုက်လေလောတောက်ကယ်။ဒီလိုပဲဒီလိုဖြစ်စည်းခြင်းကာလမျိုးကြီးထဲမှာတင်ရအသင်းတော်ထဲမှာရှိမှဆိုအသင်းတော်ရဲ့ဆူတောင်းချက်ကတင်ကိုကယ်ဖို့ဖြစ်လာလိမ့်မယ်။ကျွန်တော်အားလုံးအားပေးခြင်းတယ်။ဒီကာလမှာတင်အသင်းတော်ရဲ့မိသားစုမှာရှိပါ။အသင်းတော်မှာဧည့်သည်မလုံးနဲ့။အသင်းတော်မှာဧည့်သည်ပဲမလုံးနဲ့။နှုတ်ကပတ်တော်ပဲနားထောင်နေဧည့်သည်မလုံးနဲ့။အသင်းတော်ရဲ့မိသားစုထဲမှာရှိပါ။အသင်းတော်ရဲ့မိသားစုနဲ့ဒီပရိညင်ထဲမှာရှိရင်အသင်းတော်ကိုစားရတာအတက်လို့လို့မရဘူး။ဘာလို့ဆိုဘုရားရဲ့ဘိတ်သိက်ဟာဖျားရဲ့မျက်မှောက်တော်တဲ့ဖျားရဲ့ဘိတ်တွေကအသင်းတော်မှာအားကြီးတယ်။သင်တယောက်တည်းသွားမယ်ဆိုရင်အန္တရာယ်များတယ်။နောက်ဒီနောက်ဆုံးသောကာလဟာလော်ကီစီစဉ်နဲ့ကြွားကြွားခြင်း၊ကိုယ်ကာယတတ်မှတ်ခြင်း၊မျက်စိတတ်မှတ်ခြင်း၊လော်ကီစီစဉ်နဲ့ကြွားကြွားခြင်းဆိုတဲ့သုံးခုကိုသတိထားပါ။သင်ငွေကြေးတတ်မှတ်မှုကြောင့်ဖျားမျက်မှောက်တော်နဲ့အသင်းတော်နဲ့ငွေသွားဖို့ရှိတယ်။မျက်စိတတ်မှတ်ခြင်းနဲ့ကိုယ်ကာယတတ်မှတ်ခြင်းနှစ်ခုကြောင့်အသွေးသားရဲ့တတ်မှတ်မှုနဲ့မတရားသောမေထုံနဲ့လော်ကီအရာတွေကိုတတ်မှတ်မှုနဲ့ဒီအရာတွေကြောင့်ဖျားနဲ့ငွေသွားဖို့ရှိတယ်။ဒါပေမဲ့အဲ့မှမနေပါနဲ့။နောက်ဆုံးသောကာလတမန်တော်ဆက်နှစ်ပါးမှာတပါးပါဖြစ်လေငွေတက်တဲ့ငွေတက်မှတ်တဲ့အတွက်လော်ကီစီစိန်နဲ့ကွာကြွားခြင်းမျက်စိတက်မှတ်ခြင်းကိုကားတက်မှတ်ခြင်းဒီစီစိန်တွေတက်မှတ်တဲ့အတွက်ဘာဖြစ်လဲတမန်တော်ဆက်နှစ်ပါးအထက်ကနေထွက်လိုက်ရတယ်ကြံခဲ့နောက်ဆုံးသောကာလမှာကြံခဲ့ခြင်းဒီနေ့ကျွန်တော်တို့ဘုရားသခင်ရဲ့ဒီနေ့နောက်ဆုံးသောနေ့ရက်မျိုးမှာ survive ဖြစ်ခြင်းလေဆိုရင်ကျွန်တော်ပါလို့အပ်လေဆိုရင်ဒီနောက်ဆုံးသောကာလရုံချီခြင်းဖြစ်တဲ့နှုတ်ကပတ်တော်မှာခိုင်ခန့်စွာမတ်တက်ရဖို့လိုပါတယ်စာရန်ကဒီနေ့ကာလမှာလွဲလွဲချော်ချော်သောနှုတ်ကပတ်တော်လေးတမန်ကျမ်းစာနဲ့မညီတော့တဲ့တရားတွေနဲ့ဒီနေ့လူတွေကိုဒီနေ့အများကြီးလဲကြအောင်လုပ်နေပါအဲ့ထဲမှာသင်မပါဖို့အတွက်ကျွန်တော်အားပေးခြင်းတယ်ဟာလေလုယာနောက်တစ်ခုကျွန်တော်ရှင်းပြခြင်းတယ်အဲ့ဒါတော့ဘာလဲဆိုရင် and time anointing and time anointing နောက်ဆုံးသောနေ့ရက်ကာလမှာစီးဖြစ်တာပါဘိတ်သိက်ခြင်းရှိပါဝိညာဉ်တော်နဲ့တွာလာပါမာသဲအခန်းကြီး25မှာသတို့သမီး10ယောက်ကြောင်းတွေ့ရတယ်သတို့သမီး10ယောက်ကြောင်းမာသဲအခန်းကြီး25မှာတွေ့ရတယ်ဒီအကြောင်းအရာလေးကိုကျွန်တော်ဖတ်လိုက်ဒါနောက်ဆုံးအပိုက်ဖြစ်တယ်ထိုကကောင်းကင်နိုင်ငံတော်ဒီကမင်္ဂလာဆောင်လူလင်ကိုခီးဥချုပ်ပြတ်အံ့သောငါမိကွက်ကိုကန်ယူ၍ထွက်သွားသောသူတို့သမီးတစ်ချိတ်နဲ့တူ၏သူတို့သမီး၁၀ယောက်အကြောင်းပြောတယ်ထိုသူတို့သည်သူတို့သမီး၅ယောက်သည်ပညာသတိရှိ၅ယောက်မူကားမိုက်တယ်မိုက်သောသူတို့သည်မိကွက်ကိုသာယူ၍စီကိုမယူဘူးတဲ့မိကွက်ပဲယူတယ်စီမယူဘူးဒီနေရာမှာကျွန်တော်ဒီစီကတန်ရှင်းသောဝိညာဉ်တော်ရဲ့ပုံကူဖြစ်ခြင်းကိုပြောတာတော့မဟုတ်ပါဘူးမကျော်ဒီနေရာမှာသင်္ကေတအချို့ကျွန်တော်ယူပြီးတော့ကျွန်တော်နှုတ်ကပတ်တော်ကိုငှားချင်တယ်။နံပါတ်1ကတော့သတို့သမီး10ယောက်။အဲ5ယောက်ကပညာရှိတယ်5ယောက်ကပညာမရှိဘူး။မိုက်တော့သတို့သမီးဟာတခင်လာတဲ့အခါကြံခဲ့တယ်။ပညာရှိသတို့သမီး5ယောက်ကတော့တခင်လာတဲ့အခါပါသွားတယ်။ဒါပေမဲ့10ယောက်သလုံးကတော့သတို့သမီးပဲ။10ယောက်သလုံးကတော့အသင်းတော်ပဲခရစ်တော်ရဲ့အသွေးနဲ့ရွေးဝယ်ထားတာပဲ။ဒါပေမဲ့စီမရှိတဲ့အဖွဲ့နဲ့စီရှိတဲ့အဖွဲ့။ဘာလို့ဘာစီလဲ။ဘာလို့ပြောချင်တာလဲ။ဘာကိုပြောချင်လဲဆိုတော့နှစ်ဖွဲ့စလုံးကတော့ purification လို့ပြောတဲ့တန်ရှင်းခြင်းရှိတယ်။နှစ်ဖွဲ့စလုံးကတော့ခရစ်တော်ရဲ့အသွေးနဲ့ဖြောင်းမတ်တဲ့သူပဲ။ဒါပေမဲ့တတော်သမီးတော့ဖြစ်ပေမဲ့ဘာမရှိဘူးလဲဆိုတော့ခရစ်တော်ဒီနေရာမှာသူလာသိတဲ့အခါတန်ရှင်းမှုရှိလား purification ရှိလားလို့မကြည့်ဘူး။ preparation ရှိလားလို့ပဲကြည့်တယ်။မနက်ခုခွဲချင်တယ်ဘာလို့ကျွန်တော်ပြီးနှလုံးသုံးလဲဆိုရင် purification ဆိုတာခရစ်တော်ရဲ့အသွေးတော်အားဖြင့်ကျွန်တော်ဖြောင်းမတ်ခြင်းတန်ရှင်းခြင်းဒါပေမဲ့ခရစ်တော်ကသူပြန်ကြွလာတဲ့အခါဒီသတို့သမီး10ယောက်စလုံးက purification ရှိတယ်ဒါကြောင့်သတို့သမီးလို့ခေါ်တာမစ10ယောက်စလုံးကတော့ purification ရှိပေမဲ့5ယောက်ကပဲ preparation ရှိတယ်ကျန်တဲ့5ယောက်က preparation မရှိဘူး
ကြောင့် anti anointing လို့ပြောတဲ့အခါကျွန်တော်တို့ဟာဘာကြောင့်စီဖြည့်ထားမလဲဆိုရင် preparation လုပ်ခြင်းဖြစ်တယ်ကြောင့်တင်းကိုမှားခြင်းလေနောက်ဆုံးသောကာလမှာတင်းလုံးရမယ့်အလုပ်ရှိအဲ့ဒါပါလေ preparation for anointing you need to be filled with holy spirit ဝိညာဉ်တော်နဲ့ပြည့်နေဖို့လို့အဲ့ဒါ preparation and time face ရှိရမယ် and time anointing လို့ပြောတဲ့ပြင်ဆင်ထားတာရှိရမယ်စီကိုဖြည့်ထားရမယ် preparation မရှိလို့ငါးယောက်ကကြံခဲ့တယ်ဒီနေရာမှာ purification ရှိလားလို့ပဲမကြည့်ဘူး preparation ရှိလားလို့ကြည့်တယ်ဒီနေ့အသင်းတော်တွေကိုခရစ်တော်ကမှာနေတယ်နောက်ဆုံးသောကာလမှာသင်နေရဒီနောက်ဆုံးသောကာလမှန်တယ်ဆိုတာသိရင်တဲ့ဒီနေ့ purification ပဲရှိလို့မရအောင်ငါယုံကြည်သူပဲဖြစ်တယ်လို့ပြောလို့မရအောင်ငါ preparation ရှိပြီလားငါ preparation ရှိပြီလားဒီနေ့ပြန်ပြင်ဆင်ရ hallelujah hallelujah preparation လုပ် preparation ရှိပါပြင်ဆင်ရကာလဖြစ်တယ်ဒီကာလဒီဘုရားသခင်ကလူတွေကိုနောင်ထရဖို့စောင့်နေတဲ့ကာလဖြစ်တယ်ခရစ်တော်ပြန်ချွားဖို့နီးပြီဆိုတော့အားလုံးသိရတယ် preparation မှာစီမဖြစ်ထားရင်ဒီကာလမှာကျွန်တော်တို့ဝိညာဉ်တော်မရှိဝိညာဉ်တော်ရဲ့ဗိတ်သိက်ခြင်းနဲ့ဝိညာဉ်တော်နဲ့ပြည့်ဝခြင်းနဲ့မှာအသက်မရှိရင်ကျွန်တော်ဒီ preparation မရှိရင်ကြံခဲ့ကြတယ်နောက်တစ်ခုကျွန်တော်ထပ်ပြောချင်တယ်ဒီ anti anointing မှာဘုရားသခင်ဒီလိုပြောတယ်ခရစ်တော်ဘုရားသခင်ရဲ့ကြီးအကြောင်းမဲ့ဖွယ်သောနေကြီးမြောက်ပြီး prophet Elijah တင်လို့ရှိရတယ်ငါစီလို့မယ်နောက်တစ်ခုကတော့ spirit of Elijah anti anointing နောက်ဆုံးတော့ကလည်းဗိတ်သိက်ခြင်းဒီ anointing of Elijah ယေရှုရဲ့ပထမခြင်းကြွလာခြင်းမှာ spirit of Elijah ကို Elijah ရဲ့ဝိညာဉ်တကူသူရတယ်ယောဟန်ကရတယ်ဗတိဇန်ဆရာယောဟန်ကအေလိယိုက်ဝိညာဉ်တကိုးကိုသူရခဲ့တယ်။ဒါပေမဲ့လူတွေဟာမရိပ်မိကြဘူး။ဒါပေမဲ့ကျွန်တော်ပြောပြချင်တယ်လောကကြီးမှာမရိပ်မိတဲ့လူတွေကမရိပ်မိဘူး။ထားလိုက်။သင်နဲ့ကျွန်တော်ကတော့ရိပ်မိဖို့လိုတယ်။ဒီကာလမှာဘုရားသခင်က anti anointing လို့ပြောတယ်။အေလိယိုက်ရဲ့စိတ်ဝိညာဉ်တကိုးကိုကျွန်တော်တို့ပေါ်စေလွတ်ချင်တယ်။ယောဟန်အပေါ်တော်စေလွတ်ခဲ့ရင်ကျွန်တော်တို့ပေါ်လည်းစေလွတ်ချင်တယ်။ယောဟန်လက်ထက်တုန်းကတယောက်တည်းပုံမှာစေလွတ်တယ်။မယေရှုဒုတိယခြင်းကြွလာခြင်းပြင်ဆင်မဲ့သူကတယောက်တည်းမဟုတ်ကျွန်တော်တို့အဖွဲ့တွေဖြစ်တယ်။ကျွန်တော်တို့အားလုံးဟာကျမ်းစာကပြောပြီးသားယောလာခန်းကြီးနဲ့အငယ်28မှာထို့နောက်မှာငါဤဝိညာဉ်ကိုလူမျိုးတကားအပေါ်ငါတွန်းလောက်မယ်။နောက်ဆုံးသောကာလမှာခရစ်တော်ပြန်ကြွခြင်းကိုပြင်ဆင်မဲ့အေလိယားရဲ့ဝိညာဉ်တော်ရဲ့အေလိယားရဲ့ဝိညာဉ်ဖြစ်တဲ့တန်ရှင်းသောဝိညာဉ်တော်ဗိသိက်ခြင်းကို anti anointing ကိုတွန်းလောက်တဲ့အခါတယောက်တည်းပေါ်မတွန်းလောက်တော့လူအများပေါ်တွန်းလောက်တော့မယ်။ဒါအဲ့ဒီအရာအတွက် ready လုပ်ပါ။အဲ့ဒီအရာအတွက်စက္ကပ်ပါ။အဲ့ဒီအရာအတွက်ပြင်ဆင်ပါ။ဒီ anti anointing ကဘာလုပ်ကြလဲ။ anti anointing မှာဗတ္တိစံစီယာယောဟန်ကဘာလုပ်လဲ။မာကုခန်းကြီးတက်ပါရှင်မာကုခန်းကြီးတဲ့အငယ်35မှာဘာလုပ်လဲ anti anointing မှာနောင်တရကြလို့ဆိုတဲ့တရားကိုဟောတယ် anti anointing ရသွားတဲ့သူတွေကဘာလုပ်ကြတော့လဲဆိုတော့နောင်တမရပဲဖြစ်တယ်လို့အသက်မရှင်တော့နောက်ဆုံးသောကာလကြီးဖိတ်သိခြင်းပါလေနောင်တရကြလို့ဆိုတဲ့တရားကိုဟောတဲ့အဖွဲ့ဖြစ်တယ်အဲ့တရားဟောချက်ဟာတောနိုင်ဖြစ်ကျော်သောသူရဲ့အတန်ဖြစ်တယ်တဲ့အဲ့တရားဟောချက်ကိုကဘာမှာရှိတဲ့ယေရုရှလင်မှာရှိတဲ့သူတွေကမကြားကြဘူးကြားရင်လည်းစိတ်မဝင်စားကြဘူးဒါပေမဲ့ anti anointing ရှိတဲ့သူနောင်တရကြလို့နောင်တရကြလို့နောင်တရကြလို့တပြေးပြေးနဲ့ဘသူတွေပြောင်းလဲလာလဲဆိုတော့မြို့ပေါ်မှာရှိတဲ့ယေရုရှလင်ဘာသာရေးမြို့မှာရှိတဲ့သူတွေပြောင်းလဲတယောက်ပြီးတယောက်ပြောင်းလဲတယောက်ပြီးတယောက်ပြောင်းလဲတယ်ယူဒပြည်မှာရှိတဲ့သူတွေယေရုရှလင်မှာရှိတဲ့သူတွေဘေးကိုဆင်းလာတယ်ဟိုတောထဲမှာဟောတယ်တရားဟောချက်ဟောနေတယ်တရားဟောဆရာရှင်ရောက်လာကြတယ်တင်ဟာဒီနောက်ဆုံးသောကာလရဲ့ပိတ်သိက်ခြင်းနဲ့အသက်ရှင်ရင် fresh anointing ဆိုတဲ့ဒီနောက်ဆုံးနေ့ရဲ့ပိတ်သိက်နဲ့တင်အသက်ရှင်ရင်တင်ရဲ့အမှုဆောင်ခြင်းကိုလူတွေစိတ်မဝင်စားရင်တော့ဒီနောက်ဆုံးသောကာလမှာနောက်ဆုံးလူတွေရောက်လာတယ်လူတွေရောက်လာလိမ့်မယ်။ဒါကြောင့်ကျွန်တော်ဘုရားသခင်ကကျွန်တော်ကိုဖော်ပြတယ်။ငါမျိုးဆက်တစ်ခုကိုပြင်ဆင်နေတယ်။အဲ့မျိုးဆက်က anti anointing spirit of Elijah ဗတ္တိစံစီယာယောဟန်ကဲ့သို့ပဲတောနိုင်ဟစ်ကျော်တော်သူတွေအတန်ကဘာမှာပေါ်လာလိမ့်မယ်။တို့ကယနေ့ tradition တွေပဲပြန်မလုပ်ဘူး။တို့ကရိုးရာတွေပဲပြန်မလုပ်ဘူး။တို့တွေဟာဒီနေ့လူမှုရေးတွေပဲမလုပ်ဘူး။တို့ကဘာမှာပါလာလဲဆိုတော့နောက်ဆုံးသောကာလခရစ်တော်ပြန်ကြွားခြင်းနဲ့ပတ်သက်ပြီးဟောတဲ့အဖွဲ့တွေဖြစ်တယ်။တို့ပြန်လိုက်ခေါ်လိမ့်မယ်။ဗိတ်သိက်ခြင်းနဲ့တသက်ခံမယ်။ဗိတ်သိက်ခြင်းနဲ့နောင်တရမှုလူတွေဝေငှအဲ့ဒီ anointing ဟာအတန်ထွက်လာလိမ့်မယ် anti anointing ဟာကဘာမှာအတန်ထွက်လာလိမ့်မယ် anti anointing နောက်ဆုံးသောကာလပြည့်သိချင်ကဘာမှာအတန်ထွက်လာလိမ့်မယ်ကျမ်းစာဒါကြောင့်လို့ဘယ်လိုပြောလဲတောတိုင်းခစ်ကျော်သောသူရဲ့အတန်အဲ့ဒါ anti anointing anti anointing ကိုရထားတဲ့ညီကောင်တို့မှအားလုံးသင်တို့ရဲ့အတန်ကဘာမှာထွက်လာလိမ့်မယ်ဒီအချိန်မှာသင်အတန်တိတ်ရမှာပါသင်အတန်ပျောက်နေမှာပါတရက်မှာကဘာမှာအထင်ရှားဆုံးအတန်ဒီ anti anointing နောက်ဆုံးသောကာလပြည့်သိချင်ကိုရထားတဲ့သူရဲ့အတန်ပေါ်လာလိမ့်မယ်ဗတ္တိဇံဆရာယောဟန်ရှိမှာလူတွေအများကြီးလာဆက်ကတ်တယ်။ရေမှာဗတ္တိဇံခံတယ်ဆိုတာရှေ့တစ်ခေတ်လုံးမှာမခစ်စားခဲ့ဘူး။ခစ်မစားပေမဲ့လည်းလူတွေမယုံကြည်ရင်လည်းယုံသွားပြီဖြစ်တယ်။လူတွေမယုံနိုင်ရင်လည်းယုံသွားတော့လူတွေညင်းလို့မရတော့ဘူး။ဘုရားသခင်အဲ့လိုဗိတ်သိက်လိုက်မယ်။အဲ့ဒါနောက်ဆုံးသောကာလရဲ့ဗ
ိတ်သိချင်းဖြစ်တယ်။အေလိယားရဲ့ဝိညာဉ်ဒီနောက်ဆုံးတော့ကာလရဲ့ပိတ်သိချင်းဖြစ်တယ်။တင်းကိုဖျားခင်အဲ့ပိတ်သိချင်းကိုစီလို့ချင်တယ်။တင်းအတန်ကဘာမှကြော်ကြားလာမယ်။တင်းအတန်ကဘာမှထွက်လာလိမ့်မယ်။ဟာလေလုယာ။ဟာလေလုယာ။အားလုံးပဲခဏတော့ဆက်ကြရအောင်။အားလုံးပဲခဏတော့အတူတူကဆက်ကြရအောင်။ Anti-anointing နဲ့ Anti-faith နဲ့အသက်ရှင်ပါလို့အားလုံးကိုအားပေးချင်တယ်။ဒီကာလမှာညီးတွားရမယ့်အချိန်မဟုတ်ဘူး။ဒီကလာဟာစားစားစရာတွေနဲ့အလုပ်တွေနဲ့လုပ်ငန်းကိစ္စတွေအဆင်ပြေပါမလားငါအနာဂတ်မှာအလုပ်တွေအဆင်မပြေတော့ရင်ဘယ်လိုလုပ်မလဲတင်နိုင်ငံသားမှရှင်အိုးငါဟိုဒီနိုင်ငံမှာငါဘယ်လိုဆက်နေမလဲဟိုနိုင်ငံသွားရောငါဘယ်လိုဆက်နေမလဲတင်အမျိုးမျိုးတွေးနေပါမှာအရာတွေတွေးပြီးတော့ညီးသွားပြီး complain တက်ရမယ့်အချိန်စိတ်တက်ကြပြီးအားငယ်ရမယ့်အချိန်မဟုတ်ဘူး Israel လူမျိုးတွေကအဲ့လိုအားငယ်တဲ့အတွက်သူတို့ဘုရားသခင်ရဲ့ဘုန်းတော်ဟာသူတို့နာကွယ်ပျောက်သွားတယ်မသိနဲ့ကျွန်တော်ဟာဒီကလာဟာအားငယ်ရချိန်အားငယ်ရမယ့်အချိန်မဟုတ်ဘူးဘုရားရဲ့မျက်မှောက်တော်တိုးဝင်ပြီးတော့ကျွန်တော်ဒီကလာဟာand tight and white in it ရဲရင်ပြီးတော့ထပြီးတော့တောလိုက်ဖြစ်ချော်တဲ့သူရဲ့အတန်နဲ့အသက်ရှင်ရမယ့်အချိန်ဖြစ်တယ်။ hallelujah ခဏလောက်အတူကဆူတောင်းချင်တယ်မျက်စိအားလုံးအတူကမိတ်ထားရအောင်။ la khabara baka shikara baka santa kala baya li kara baka santa la makora bashala mama kita baka santa la makora bashala babaya hallelujah အဖပြားရှင်ယေရှုရဲ့နာမနဲ့ကျွန်တော်ကောင်းချီးပေးတယ်။ဒီညီကောင်မတော်တွေအားလုံးရဲ့အသက်တာမှာနောက်ဆုံးသောကာလရဲ့ဘိသိက်ခြင်းတက်ရောက်စေပါand time and right in တက်ရောက်လာစီပါနောက်ဆုံးသောကာလရဲ့ဘိတ်တိတ်ချင်းတို့ဘောတက်ရောက်လာစီပါတို့ဟာဒီနောက်ဆုံးသောကာလမှာ purification ပဲမကဘဲနဲ့ preparation မှာရှိဖို့ကျွန်တော်ဆူတောင်းပေးတယ်တို့ဟာယနေ့ယုံကြည်သူဖြစ်အောင်ပဲမကဘဲနဲ့ပြင်ဆင်တဲ့ယုံကြည်သူဖြစ်ဖို့ကျွန်တော်ဆူတောင်းပေးပါတယ်ပြင်ဆင်တဲ့တို့သမီးတွေဖြစ်စီပါပြင်ဆင်တဲ့တို့သမီးတွေဖြစ်စီပါဒီနောက်ဆုံးသောကာလရဲ့နေ့ရက်မှာဘုရားရဲ့နှုတ်ကပတ်တော်ပေါ်မှာပဲအခြေခံပြီးတော့ complain တွေတက်ပြီးအသက်ရှင်တဲ့သူမဖြစ်ပဲတို့ကပတ်တော်နဲ့ယုံကြည်ခြင်းအပြည့်နဲ့မတ်တရက်တဲ့သူတွေဖြစ်စီပါယောရှုနဲ့ကာလတ်လိုပဲဖျားခင်ကငါတို့ပေးမဲ့ပြည်ဟာကောင်းတယ်ဆိုတော့ကောင်းတယ်ဆိုတဲ့စကားတွေပဲပြောတဲ့သူတွေဖြစ်စီပါလာမဲ့နေ့ရက်တွေတင့်ရဲ့မနှက်ဖြန်တွေကိုကောင်းတယ်လို့ပြောပါတင့်ရဲ့လာမဲ့နာယူကိုကောင်းတယ်လို့ပဲပြောပါလာမဲ့တပတ်ခါနေ့ရက်ကိုကောင်းတယ်လို့ပဲပြောပါဟာစိတ်တကြလာပြီကွာဘာတွေဖြစ်ပြနေတာလဲကွာစားစရာတွေလည်းမရှိတော့ဘူးကွာလှုပ်ရှားအလုပ်တွေလည်းမရှိဘူးကွာအာဒီလိုမျိုးဒုက္ခရောက်တယ်ကွာဒီအခြေအနေတွေကပိုဆိုးလာတယ်ကွာအဲ့စကားတွေပြောတော့ဒီနေ့နောင်တရပါလို့ကျွန်တော်အားပေးခြင်းနဲ့မိတွားမိတမ်းပြီး complain တက်တဲ့အဖြစ်တွေနဲ့ကွာနောင်တရပါနောက်ဆုံးတော့ကာလမှာသင်နဲ့ကျွန်တော်အသက်ရှင်ရမယ်ယုံကြည်ခြင်းဟာကျွန်တော်တို့က end time faith ဆိုတဲ့ပြောတယ်နှုတ်ကပတ်တော်ပေါ်မှာပဲအခြေခံရမယ်ဒီကာလမှာ anti crisis ရှိတယ် spirit of anti crisis နောက်ဆုံးတော့နေ့ရက်မှာလူအများကိုလှည့်ပြလိုက်မယ်တမန်ကျမ်းစာကိုဆန့်ကျင်လိုက်မယ်ဘိတ်သိက်ခြင်းကိုဆန့်ကျင်လိုက်မယ် anti crisis ရဲ့အတိတ်ပဲဒီ chris ဆိုတဲ့အတိတ်ပဲဟာ anointed one ဖြစ်တယ် anti ဒီဆန့်ကျင်ခြင်းဖြစ်တယ်ဘိတ်တိတ်ချင်းကိုစန့်ကျင်တာ anti cricket spirit ဖြစ်တယ်။ကြောင့်သင်ဟာဘိတ်တိတ်ချင်းနဲ့အသက်မရှင်စေပဲဒီဘိတ်တိတ်ချင်းကိုစန့်ကျင်တဲ့ negative စကားတွေဟာ anti cricket ဝိညာဉ်ဖြစ်တယ်။အဲ့ဒီ anti cricket ဝိညာဉ်ကိုယေရှုနာမနဲ့ကချင်းတော်တယ်။ဒီသားသမီးတွေကိုလွတ်လိုက်ဖို့အတွက်ကျွန်တော်မိန့်ပေးတယ်။ဒီသားသမီးတွေကိုလွတ်လိုက်ဒီကာလမှာသူတို့ဟာ anti faith နဲ့ anti anointing နဲ့အသက်ရှင်နေသူတွေဖြစ်စေပါယေရှုနာမနဲ့ကောင်းချီးပေးတယ်။ anti anointing သူတို့အားလုံးရဲ့ပေါ်မှာဆဲလို့ပါတယ်ယေရှုနာမနဲ့Receive right now in Jesus' name. Yeshua Marese Lode. Fire in Jesus' name. Likabaramandoro Constantia Lama Kurama Shakalabaya. Lakom Tabaraki Dianda Baraka Santalaba. Tara Piadi Gomia Domude. Tara Piadi Gomia Domude. Piashin Gomia. Naru Bimes would be a young gomi. No ne Piai see a young gomi. No more complaint.No more complain. Yeshua Marai apiette ne zgari. Nyi twa de zgari go phat taw de. Tharo chin nya pyo thau bi won khan mi ka de. Nyi twa de zgari Yeshua Marai delete lut de. In Jesus name be broken in Jesus name. Chin sae ka mi de zgari a lo Yeshua Marai phat taw de. Phe sha de. Tharo paw ma tin yak ka. And tight anointing a sat chin de. Naw song daw ka lai bait de chi a di chin sae chin de go sat chin de. Di naw song daw ka la ma.နောက်ဆုံးသောကာလ၌ဘိသိက်ခြင်းနဲ့အသက်ရှင်တဲ့ညီကောင်မတော်များဖြစ်ဖို့အတွက်ယေရှုနာမ၌ကောင်းချီးပေးရင်နောက်ဆုံးသောကာလ၌ယုံကြည်ခြင်းနဲ့အသက်ရှင်သောညီကောင်မတော်များဖြစ်ဖို့ယေရှုနာမ၌ကောင်းချီးပေးရင်ဆုတောင်းဆက်ကလျက်ဘိသိက်လျက်ကောင်းချီးပေးလျက်ဆုတောင်းပေးပါလေအဖဖျားရှင်အာမင်အာမင်ဟာလေလုယာဟာလေလုယာအရောက်တိုင်းကိုဖျားရှင်အထူးပဲကောင်းချီးပေးပါစေအသင်းတော်ကနေပြီးတော့ဆက်လက်ပဲဆုတောင်းပေးနေတယ်ဆိုတော့ကိုသိစေချင်ပါတယ်အရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ